नमो तत्त्वं योवातो अरहातो सम्मासम्बुद्धतः नमो तत्त्वं योवातो अरहातो सम्मासम्बुद्धतः नमो तत्त्वं योवातो अरहातो सम्मासम्बुद्धतः ကျွန်တော်မိတ်ဆွေပေါင်းမင်္ဂလာပါခင်ဗျာဒီခါနဲ့မှာကျွန်တော်တည်းအသက်ရွယ်ကြီးတဲ့လူကောင်းအပ်ပြီးလူများအပ်ပြီးကြီးတဲ့ပုဂ္ဂိုလ်ကျွန်တော်ယူဒီဆိုအပြင်ကာရဝတ်ပြပါတယ်တက်သူရွယ်လူပုဂ္ဂိုလ်များလည်းလေးစားဆိုအပြင်နှုတ်ဆက်တာပါတယ်ဒီနေ့ကျွန်တော်၃ချက်နဲ့၆ချက်ညဒီကြည့်ပိုင်းအောင်ကျွန်တော်ဆက်ပါမယ်အဲ့တော့ပြီးခဲ့တဲ့အပတ်ကတော့ကျွန်တော်ကာဝပြီးသွားလဲဆို
မဲခုဆန်နေရပြည့်အခါကြလို့ရှင်ကျွန်တော်အပညာကိုကြောင်းလုပ်တယ်လို့ဖြေခဲ့တဲ့ပါမှာကျွန်တော်ပြီးပါတော့ပညာနဲ့ရတယ်ဆိုတာကျွန်တော်ဘုရားဘက်ကပြောခဲ့တဲ့အတိုင်းပဲသောင်းတရားနှမျိုးသူ့ပါရှင်ဖြစ်နေပါတယ်ဒီခုကဒီပါဝါစရဘုံကိုဒီပါဝါစရဆန်ငါးခုစလုံးရပြီလို့ရှင်ပညာကိုသွားလို့ရတယ်လို့သောင်းတရားတချို့ကရေးတယ်တချို့သောင်းတရားတော့မဟုတ်ဘူးတဲ့ဒီပါဝါစရဆန်ငါးခုနဲ့အာဒီပါဝါစံ၄ခုအားလုံးသံဃာဘာ၄ပါးရပြီးတော့မှပြင်ညာသွားလို့ရတယ်ဆိုတော့စောင်းမျိုးကအလှူသေးပါဒီကြောင့်လည်းကျွန်တော်အခုတော့ပြောရတဲ့ဘဝကြီးမှာလိုပဲတရားစွန်ပြီးပေါ်ဒီမှာတချို့ကပြင်ညာရဖို့ဆိုတော့ယူပါဝစရဘုံကြရတယ်ရတယောက်ကမဟုတ်ဘူးမင်းဗလာပါတိကိုလည်းယူပါဝစရဘုံကြရတယ်ဒီလိုအယူပါဝစရစံဒါမှအမှန်ရောက်ရတဲ့စကားတွေညာပြန်ဖြစ်ကြတာလေအဲ့တော့အမှန်ကတော့နှစ်ခုစရောကမှန်ပါတယ်ဘာလို့လဲဆိုတော့ယူပါဝစရဘုံကြပြီးတော့အပြင်ညာကိုတန်းပြီးတော့သွားတဲ့ပုံပေါ်ရပြီးခဲ့တဲ့အတိတ်အတိတ်ဘဝတွေမှာတို့ကဘဝတွေမှာအယူပါဝါစရဆံကိုလေ့ကျင့်လာခဲ့တဲ့ရလာခဲ့တဲ့ပုံကိုယ်ကြီးဆိုတော့အခန်းရှိလာတဲ့အတွက်ကြောင့်ဒီဘဝမှာသမထနီးနေတဲ့ယူပါဝါစရဆံကိုတို့ရအောင်လုပ်ပြီးလို့ရှိရင်အပင်ကြောင့်တို့ကပို့လို့ရတယ်။အဲ့တော့အစာဥတ္တကရေးတဲ့ဆရာလည်းသူပြောတာလည်းမှန်တာပဲ။ဒါပေမဲ့သူမှဒေသာမရှင်းဘူးရှင်းရှင်းနေနေမရေးထားတဲ့အတွက်ကြောင့်ဘလို့ကျွန်တော်စာဖတ်တဲ့ပုံကိုယ်ကြီးမှာအဲ့လိုဇဝေဇဝလေးတွေဖြစ်တာပေါ့။အမှန်ကတော့ပြီးခဲ့တဲ့အတိတ်ဘဝတွေမှာကျွန်တော်အယူပါဝါဆန်တမထောက်ဘာမှမလုပ်ခဲ့ဘူးဒီဘဝမှာစပြီးတော့တမထောက်ကိုစကျင့်တဲ့လူကဒီဘဝဆန်၅ခုပြီးမယ်တော့ဘယ်ညာခုလို့မရတော့ဘူးအဲသူကြတော့အယူပါဝါဆန်၄ခုထပ်လုပ်ပြီးတဲ့အခါကျတော့မှယူပါဝါဆန်နဲ့အယူပါဝါဆန်ဆန်နဲ့အကုန်ပြီးတော့မှအဘယ်ညာခုလို့ရပါလေလို့ပြီးခဲ့တဲ့ပတ်ကကျွန်တော်အဲ့ဒီနေရာလေးမှာဆုံးသွားတယ်လေအဲ့တော့ကျွန်တော်တို့ကအပညာဆိုတာပါလေဆိုတော့ဒီဟိုတိတ်ပေရလေအပိဆိုတာအလုံးသူခဲ့တော့ဉာဏ်ဆိုတာဉာဏ်ပါပဲအဲ့တော့ရိုးရိုးရှာများတဲ့ထူးကဲသောဉာဏ်နဲ့မိမိအလိုရှိလိုမြင်နိုင်တဲ့ကြားနိုင်တဲ့ဖန်ဆင်းနိုင်တဲ့သဘောအင်ဂျီပတ်တွေကိုရအောင်လုပ်တာကိုအပညာလို့ခေါ်တာပေါ့လေအဲ့တော့အပညာမှာကျွန်တော်ကနှစ်မျိုးရှိတာဟုတ်အပညာမှာကုသိုလ်အပညာရှိတယ်ကရိယာအပညာရှိတယ်ကုသိုလ်အပညာဆိုတာကတော့ကျွန်တော်ဒုပုပ်ပို့တွေပို့ထုဆင်းတွေဒီတမထတွေကိုအားလုံးပြီးတဲ့အခါကျတော့ကဲလို့ယူပါဝစဇန်လည်းရသွားပြီအာယူပါလည်းရသွားပြီဆိုရင်အဲ့ဒီကုသိုလ်ဇန်တွေကနေပြီးတော့ကျွန်တော်အပညာကိုကုသွားလို့ရှိရင်အဲ့ဒီအပညာကြီးပင်ညာကုသိုလ်အကယ်လို့ယဟန္တာတွေဖြစ်တယ်တချို့ယဟန္တာတွေဆိုလို့ရှိရင်ဒုက္ခဝိပဿနာယဟန္တာဆိုတော့ဝိပဿနာတက်တဲ့ယဟန္တာဖြစ်သွားပြီးတဲ့အခါကျတော့မှဇန်တွေကိုပြန်ပြီးတော့သိကျင်တဲ့အခါကျရင်အဲ့ဒီပုံကိုယ်တွေကြတော့သူတို့ရတဲ့အပင်ညာကအပင်ညာကရိယာအပင်ညာလို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ကတော့ကရိယာပင်ညာကျွန်တော်နဲ့မဆိုင်တဲ့ကြောင့်ကျွန်တော်ကပြောမယ်ဆိုရင်တော့လူပုံကိုယ်တွေဖြစ်တဲ့ကြောင့်ကျွန်တော်ကုသိုလ်အပင်ညာကိုပဲရအောင်လုပ်လို့ရတယ်အဲ့ဒီပုံကိုယ်တွေကလည်းအခုလက်ရှိအချိန်ဒီခါမှာရှိတယ်ကျွန်တော်အိန္ဒိယပြည်မှာဆိုစာလူကြီးတွေလေသူတို့တွေကတိတ်ပြီးတော့သမထတွေကိုအားတန်တဲ့အခါကျတော့သူတို့ကအဲ့ဒီအပင်ညာတွေရသွားတဲ့အခါမှာသူတို့တွေကတော့တည်လို့ရှိရင်ကျွန်တော်တို့ပုထုရှင်ဓမ္မာတွေသူတို့ဖြစ်တာပေါ့အဲတော့ကျွန်တော်ဒီတိတ်တရမင်းသားကျွန်တော်တာတေယောတောထွက်တဲ့အခါကျတော့သူ့ကိုသင်ပေးတဲ့ဆရာကြီးတရားတွေဆရာတယောက်ကတော့ဒီပါဆတ်တန်တွေအကုန်ရပြီးပြီတခြားဆရာတယောက်ကတော့အယူပါဆတ်တန်တွေရသွားပြီရသွားပြီးတော့ပညာဉာဏ်လေးရတော့မြတ်စွာဘုရားကိုသင်တဲ့အခါမှာမြတ်စွာဘုရားရဲ့ပိုင်းအတွင်းမှာရူပါဝါဆန်နဲ့အာယူပါဝါဆန်နဲ့အကုန်လုံးသူကလေ့လာပြီးတော့ဘာတွေများကျွန်တော်သင်ကြားရှိသေးလဲလို့ပြောတော့ငါတို့တော့တတ်တာဒါပဲတတ်တယ်သင်ကြားလည်းမရှိတော့ဆိုတော့ဒေရဒမင်းသားဒီဘုရားလောင်းကသူလိုချင်တာဒါမဟုတ်ဘူးလေဒါတွေကဆိုလောကီတန်နေဆိုတော့ပြီးခဲ့တဲ့အတိတ်ဘဝတွေမှာလည်းမြတ်စွာဘုရားသူကိုယ်တိုင်ပဲဘလောင်းတော်ဘဝနဲ့ဒါတွေကရထားပြီးသားသူ့မေတ္တာရှင်တိတ်မှာတော့ကသူကဇာဘိညာနဲ့ကောင်းငင်ကပြန်ကြတာဘုရားကြွလာတယ်လို့မြင်လို့သူကလမ်းသွားခင်တာလေအဲ့တော့
တရရမင်းသားဒီဘဝမှာသူ့အတွက်ကထားရရအလွယ်ကလေးပေါ့ဘုရားဖြစ်တဲ့အခါကျတော့ငါရထားတဲ့တရားတွေဘယ်သူ့ကိုငါတရားဟောရင်ကောင်းမလဲဆိုတော့ဉာဏ်ပြည့်နိုင်တဲ့ပုဂ္ဂိုလ်သူ့ကိုသင်ထားပေးခဲ့တဲ့ဒီဆရာကြီးတွေပဲရှိလို့ကြည့်လိုက်တဲ့အခါမှာတယောက်ကပြီးခဲ့တဲ့ခွန်ထဲကဆုံးသွားတယ်တယောက်ကတော့မနေရပဲဆုံးသွားတယ်ကြည့်လိုက်တော့သူတို့ကပုထုရှင်တွေအနေနဲ့အာယူဘဝအစအစနေမှာဖြစ်တဲ့တယောက်ကတော့ယူဘဝဆက်မဖြစ်တော့ဆုံးဆုံးသွားပြီတဲ့အဲတော့မြတ်စွာဘုရားသမထတရားဒါကြတော့ဘာမှအချိန်မချဘူးလေသမထတွေဆိုတာအခုဘဝမှာဇန်နေခန့်စင်းနိုင်တယ်မြင်နိုင်တယ်ကြားနိုင်တယ်ဆိုတာဒါတွေအရင်ကြီးစရာပဲတကယ်တမ်းကျတော့မြတ်စွာဘုရားရဲ့လောကုတ္တရာဘဝကိုကြည့်မယ်ဆိုစေဒါတွေကဘာမှမဟုတ်ဘူးတဲ့။ဟောကြောင့်တို့ကပြန်ဆင်းလာကြတာပဲလေ။အဲတော့မြတ်စွာဘုရားကထီးကျူးစရာရှိလို့ရှိရင်သောတာပတ္တိမဲ့ကြတယ်လို့မြတ်စွာဘုရားတအားထီးကျူးတာ။ဒီဘဝဆန်းဇန်နေဘိညာဉ်တွေရပဲသာသာဘာမှတိတ်ထီးကျူးတာမဟုတ်ဘူး။တော့ကျွန်တော်တို့ကလူရှိရမယ်နှစ်လမ်းကသမထကိုချက်သလားလို့ရတယ်မမှားပါဘူးဒါပေမဲ့လို့အဲ့လိုဟုတ်လို့ရောရှိကြတယ်တခါတည်းတန်းပြီးတော့ဝိပဿနာကိုရှုလို့ပြန်ရတာပေါ့အဲ့ဒါကတော့ပို့ပြီးတော့ခကြီးတူတူလေးနဲ့အချိန်မြန်မြန်နဲ့ပြီးရောက်တော့ပေါ့လေပို့နေစိတ်ချတယ်ဒါကြောင့်မို့ကျွန်တော်ကစာထဲမှာတော့ကျွန်တော်ကဒါတွေကိုသင်ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကရုပ်သာကျွန်တော်ထည့်ပြီးတော့ပြောရပါတယ်အဲ့တော့ခုနဒီဘာအစားဆန်ရပြီးလို့ရှိရင်ပြင်ညာဘယ်လိုကျင့်ရတယ်ဗျာညာခုနဒီအစိုးရချက်စလုံးကမှန်ပါတယ်ဆိုတော့ဓမ္မမေရှိလို့လည်းကျွန်တော်စာရိတ်လေးပေးထားပြီးပါပြီအဲ့တော့ကျွန်တော်တို့ကသင်ယူအတိုင်းပညာကိုဘယ်လိုရအောင်ကျင့်တယ်လဲဆိုတော့ကျွန်တော်တို့ကဘုဒ္ဓတရားနဲ့လေ့လာမှာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုမလေ့လာခင်အပညာဆိုတာဘာ၄လဲဆိုတော့ပညာ၈ပါးရှိပါတယ်တချို့စာအုပ်တွေမှာဆိုရင်ပညာ၃ပါးတချို့က၅ပါးတချို့က၈ပါးဒါကတော့ပညာ၃ပါးရတဲ့ပုဂ္ဂိုလ်ရှိတယ်၅ပါးရတဲ့လူရှိတယ်၈ပါးစုံရတဲ့လူရှိတော့ပညာ၈ပါးဆိုတာဒါဒီပါပဲတဲ့အဲဒီမှာကျွန်တော်ကြည့်မယ်ဆိုရင်နံပါတ်၁ကနေနံပါတ်9ဒီကလောကီဇန်နေအာသူကပညာဆိုတာကအာသောတရားကိုကုန်ခန့်ဆိုတာဒါလောကုတ္တရာပညာအဲတော့အဲဒီမှာအဋ္ဌိဝိဒါဆိုတာကလေကျွန်တော်တို့ကိုယ်ကာယနဲ့ပတ်သက်ပြီးတော့ကိုယ်ပွားတာတို့ယေရှုဘုရားနာဒီထဲမှာဇံပြန်နာဒီပေါ်မှာလမ်းလျှောက်တာအဲဒါကအဋ္ဌိဝိဒါဒီကိုပညာစေရောပရိယာဆိုတော့သူတစ်ပါးရဲ့စိတ်ကိုကျွန်တော်တို့သူသိတယ်အဲဒီပုံကိုလေသူကကြည့်လိုက်လို့ရှိရင်ယင်းသူကဒီစေရောပရိယာညင်ရဖို့ဆိုတာသူကဒိဗ္ဗစက္ကုညာကိုယင်ရအောင်လုပ်ထားတယ်အဲတော့လူကြောက်ရဲ့ယင်ပတ်ထဲကိုကြည့်လိုက်လို့ရှိရင်နှလုံးသားမှာရှိတဲ့သူ့ရဲ့အယောင်ကြည့်ပြီးဒီသူကဘာတွေစိတ်ကူးနေလဲဆိုတော့သိတာတော်တော်အံ့ဩပုံကောင်စေရောပရိယာညာဟုတ်တော်လည်းဟုတ်တယ်ဒီစေရောပရိယာညင်ဆိုတာကသူတစ်ပါးရဲ့စိတ်နဲ့သဘောထားကိုကြည့်တယ်ဘဝနိဝတ္တဆိုတော့ပြီးခဲ့တဲ့ဘဝဘဝတွေကိုပြန်ပြီးတော့စဉ်းစားတဲ့အခါမှာအဲဒီလောကီအပညာကိုရမယ်ဆိုရင်တော့မှတချို့ကဘဝပေါင်းကိုအဲဒီ900 1000သူတို့ကြည့်လို့ရတယ်။အဲတော့ကျွန်တော်ဆွလုံးဆရာတော်ဖြားကြီးဆိုလို့ရှိရင်သူယန္တာဖြစ်တဲ့အခါကျမှသူကတမထနဲ့လာတယ်ဆိုတော့သူကတမထဝိပဿနာပြီးနေယန္တာဖြစ်တော့သူကဘဝနိဝတ္တညာကိုကြည့်လိုက်တဲ့အခါမှာငါဒီဘာကြောင့်ဒီဘဝမှာယန္တာဖြစ်လဲလို့ပြန်ကြည့်လိုက်တဲ့အခါကျတော့ကျွန်တော်ကောက်ကံကုန်ဖျားလက်ထက်မှာဆိုချဲတူရည်လေးဖြစ်တယ်တဲ့။အဲဒီချဲတူရည်လေးကဘုရားသခင်ကိုမြင်ပြီးတော့အမှန်တန်ကြည်ညိုတဲ့စိတ်ရှိတော့အဲသူ့နှုတ်ကြီးလေးနဲ့အတီးလေးသွားပြီးတော့အဲဘုရားကိုသွားပြီးကတ်လိုက်တယ်ဂျေဇူးကြောင့်ဒီဘဝမှာလာပြီးရဟန္တာဖြစ်သွားတယ်အဲ့ဒီဘဝကနေပြီးဒီဘဝအထိကဘဝပေါင်း900ချုံပါလူဖြစ်တာ3ဘဝပဲရှိတယ်ဂျန္တာတွေကကျွန်တော်ဒိဋ္ဌိဆန်နေဖြစ်တယ်တဲ့အဲ့လိုပြောပြတယ်လीအဲ့တော့ပုဗ္ဗေနိဝါဒဉာဏ်ဆိုတာအဲ့ဒါအဲ့တော့ပုဗ္ဗေနိဝါဒဉာဏ်ကအောက်မှာယထာကံဥပကဉာဏ်ဆိုတာကတော့ဒီပုဗ္ဗေနိဝါဒဉာဏ်မှာကျွန်တော်နတ်ပြည်မှာဖြစ်လို့ရှင်ဘာကြောင့်နတ်သားသွားဖြစ်ရလဲဆိုတော့အကြောင်းရင်းကောင်ကိုတည်တဲ့ဉာဏ်ကအဲ့ဒါကျွန်တော်တို့ယထာကံဥပကဉာဏ်အကယ်လို့ဒီပုဂ္ဂိုလ်ဟာအပယ်လေးပါးကြာသွားရင်ဘယ်လိုသဘောကြောင့်အပယ်လေးပါးကိုကြာတယ်ဆိုတော့တည်တဲ့ဉာဏ်အဲ့ဒါကြောင့်ကျွန်တော်ရှင်မောဂလန်ကအဲဒီသူ့ရဲ့တကူအင်ဒီပန်နဲ့ငရဲ့ဒီကိုသွားတယ်ငရဲ့ပြည်မှာရာဇဂူပြည်ကတော့ဘသူတော့ဘာတွေလို့ငရဲ့ပြည်ရောက်နေတယ်အဲတခါတခါကြာရင်လည်းသူကနတ်ပြည်သွားပြီခါကျတော့တာဝုတ်ကြီးကဘသူတော့ဒီကမာကြီးဘသူတော့ဘာတွေလို့နတ်သမီးဆိုတော့အဲ့လိုသူကခတဲ့ပြောတဲ့အခါကျတော့ကာယကံရှင်ညာမကျင်တတ်တော့ဘူးငါအဖေငါဦးလျောက်ငရဲ့ပြည်ရောက်တယ်ဆိုတော့သွားပြတယ်အမှန်အနှိုးတွေထားပြီးတော့ရှင်မောက်ကောင်တော့သူတခိုးတွေကိုပတ်စံပေးပြီးတော့အဲရှင်မောက်ကောင်တတ်ခိုင်းတာလေအဲ့တော့အဲ့ဒီလိုဒီယထာကမုကညာဆိုတော့ဒီအပင်ညာရလာပြီဆိုရင်ငရဲပြည်ကိုယ်တိုင်သွားကြမလို့ပဲနဲ့ကြည့်လိုက်တယ်ဆိုလို့ရှင်ဘာကြောင့်ဒီလိုဟာလာပဲလေးပါကြတယ်နတ်ပြည်ဖြစ်တယ်ဆိုတော့တည်တယ်ညံတဲ့အနာဂတန္တညာဆိုတော့အနာဂတ်ကိုပို့ပြီးတော့အနာဂတ်ကိုလည်းပဲကျွန်တော်တည်တယ်ဆိုတော့လူပုဂ္ဂိုလ်တွေဆိုရင်ခုနှစ်ရက်ပဲကိုကြိုတည်လို့ရညဆိုတော့ဘုရားတော့အတိုင်းစားမရှိဘူး
然后讲到说啊，一百年老几百年也没收入钱，哎，哪可能也谁可能有记录呀？我说谁可能也收入钱呢？八零偏偏说都低嘞，哎啦的，我这把是姑娘说了，讲咯，哎，不老个捧过他的哈皮皮，不老个最硬的哈没皮皮，不老个围挂了皮皮，哎，一百年谁没收入钱？光记录呀的说咯。都老领导做事了，哦，哎，你那把是姑娘也没收入钱，他妈没收入钱，你得比咯，个爸妈死的。พยาซีดีดีว่าคนน้องอายุพี่เดียวก็โดนลุยาร์ฟิลิปปินส์พยาทับนาได้แต่มาพยาลิสเวทับนาดิสอะไรนี่กันที่พูดลุยาร์ตัวนี้ตัวนี้ชูชีย่ามันชูได้ว่าสักคนยาย่าจีเนี่ยตัวจอมรู้อาทิตย์หน้าเตะสีรอตัวกระต่ายนี่ชูจ้าเราเป๊ะกระต่ายของชูยังพายาดิสเด็กกำลังมันจะลาร์มาอะไรผู้ร้องเสียงมันจะจีได้ว่าตัวนั้นยาได้ว่าตัวนั้นยาเนี่ยลุยตัวนั้นพูดยาตัวอาพี่น้องยาจ้าระกับปุ่ดีอาสุระดิจนพูดเป็นนิวาดันยาเทวาสกุญญาเทวาตัวนี้อะไรปุจิอาสุระอาตัวแข็งเนี่ยปุจิอาสุระเป็นยังตรงบ้างก็รู้ยาสุ่มยาลิสิจาระบ่จันทร์รู้อะไรอาเด็กเขียนสระรู้จันทร์รู้อาตัวเดียร์ที่คงขังตัวเป็นยังบ่เอร่าเดียร์ที่ตัดเจ้าทำเป็นสูตรชนะเจ้าลุยยาวเลยรู้ติดรู้ยิ้มจีบ่ยิ้มจีบอาเป็นยังเนี่ยเป็นลุยยาวจินต์เลยสระลุยจันทร์รู้แชมเปี้ยนบ่เลยเอร่าที่คุณอ่ะตอนนู้นอีโรดิโอลาดาบาสการ์เวเซียสุดาเรียตอนนู้นอีแต่เตยโจชิดาบ่ตอนน้องบ้านชายดูสการ์บาสการ์ซีดามูไนสุดียาวละไปเราเบญญาเป็นลูกเจ้าเลยสุดาเราเบญญาเจ็บบุญชินเดียกูน่าจะนอบยองกันเชิงกันก็ยูบาวาซาทีบัวมาซาบิโรมาแต่เมื่อไหร่เชนอยูบาวาซาสังอากุสโนยาบีอันมันลงนอกเดียวอายูบาวาซาสังเลกูทัดเชียงบิโรมาเบญญาเจียงเกลูปีกันเตยกูอะไรมากูว่าอายุบาวาซาซังเลยจินทางเก็บบูเดะขันศีลส่วนที่ว่ามาอายุบาวาซาซังงากูเบียนเป็นยองตั้งที่เรากูรู้ยังกูรู้ยังเราท้าวเราจุนรู้ว่ากูรู้ยังอีสุรเรื่องอะไรศีลเลยเป็นยังยาบุสระจินเลสินจินปารกาซังเชื่อขันยุ่ยเลยเดชันสุรปารกาซังเดชันพี่รู้ปารกาซังพี่เอาเวนซ่าพี่รู้ว่าเป็นยังจับเลสินเราปรมาสิมาสุรุษีเย่ดาริยะจันโรว่าสามวันมาเลยอะไรมาเมียุตัวมาเมียุสาดาเตยุโรเลยพระดิกรรมชาวลิปจันโรพุทธเสนียดาริตวันตีนิโรเลยพระมารมุนโนลิขันดินเนรจันโรว่าดาพิโอที่ลาเรตบัวว่าพอเป็นมาสิงาเนสงเจนส์เป็นสมัยสังวิธิอุตวยาธาเอราวปาริกาลุขวานีปาริกาสวัชิกันลิปาราสวัชิดาแต่ยังจันโรว่าปีดอสตัวบันชิดาลุบาสจันโรว่าพิโอระปาริกาชิกันสระกาเอดีเนื้อส่งจันทร์ว่าปาริกาสันเป็นยังจันทร์รบพิจิตรปาริกาสันตัวเนื้อส่งถ้าก็เป็นเป็นสมัยสังพิจิตรอะไรพี่อ่ะแต่ชาวบ้านสังมันมีอ่ะไอ้รู้ที่สันนี่ไปยาวสุดตัวจริงอยู่เป็นสมัยสังยาวรองตัวจริงอะไรนับไปทำไมไม่สุดขึ้นมาเป็นสมัยสังชีกันเนี่ยท้าวิโรจน์เนี่ยเด็กขาดใจเองจันทร์จริงเนี่ยปกวันเนี่ยมีสิ่งเดียวปกวันเลยมันด้านเนี่ยเด็กขาดสุดสิ่งเดียวมันด้านสุดละกันนุ่งนี้ละเนี่ยนุ่งนี้เนี่ยปกวันอยู่ปกตีก้าสระอเมริกาจะฟ้าเปลี่ยนตารางตัวอลูมิเนียมว่าเรื่องปุ๊บไปรู้ไว้พี่ๆฉันเอาที่มันสูงเสียงดีน่าด่าสระก็ฉันเอารูปเวงบ่เวงกูสเลนนะเวงกูเป็นสิดาเป็นยังโนอาปนาสันโนสระแต่มาไม่สูงที่เลยมันโนดวารามาพี่เดียสระมันโนดวารามาพี่เดียวิจิตรสวยตีด่าบ่มาป่าวเอร่าเดียวจะตีท้าแต่ยังจะชั่วสาวดีมาแต่มาไม่สูงด้วยโดนด้วยยิงด้วยมาบ่จะชั่วสาวดีมาเอรีมันโนดวาราวตีด่ามาเทท้ายเอร่าสนามาหกเออเนเน่เลยวิวาดันเลยกูเอ็มสูรุษีเนาะจันโอรุวาโรที่แกชาโรยี่เดทายราชาโรยี่เดได้ไหมตัวน่าด่าเลยอธิดาบุญชิบอกว่าสิกมาพิจเดวิธีอ่ะอันนั้นมีเนี่ยเรื่องจอมดูอธิดาบุญชิบอกว่ารู้รู้ตามที่เราเวงกุศลนะเวงกุปิเสดามโนดวาราเวสันที่รู้ตัวอะไรเออทีนี้อากาศจะพูดมโนดวาราเวสันอันนี้มโนดวาราเวสันเบียร์ลาเลสุนจันอายกรียากามโนดวาราเวสันโอ้มาตุเบกาเตงก็มโนดเอริฮานิบิโรกาจันโอสาเลยพี่รู้มาป้าอุนุก็อะไรนี่เราจะนวดเช็ดบุตรทามอาบุตรเช็ดทามเลยสุดรอจันจ่าดีพิเศษแม่จ่าดีพิเศษที่เส้นได้ไม่ตัวอะไรเลยไอ้เราจะนวดป้าอุนุก็สาวน้องมาจะนวดชิมป้าอุนุสาวกูนี่ก็จะนวดเป็นยังจะนวดเนี่ยเล็กที่เราไม่ใช่แล้วไอ้กูว่าเลยว่าตัวด่าปฏิแม่กูจ่าลูกเส้นท่าเปลี่ยนเส้นมาสุดรอกูนี่จะนวดตาเล็กที่เส้นไม่ใช่หรอกตัวดาบดีแม่จ่ามาถ้าจันโอเนี่ยจูชิเลยพอจันโอเตรียมอาสมเดชโซตัวดาบดีแม่จ่าเนี่ยข้าจันโอมาไอ้ป้าอุนุก็เงี้ยสินเนี่ยชิมดูไปดูแต่ตัวจ้าไอ้ที่มาจันโออาทิตย์ที่ชิมออกมาสุดโลกไอ้รอจันโอเงี้ยน้องนี่เรียกปุ๊กุสลุชินตัว
ကျွန်တော်တို့ပရိကံဥပ္ပဇာအနုလောဂောတရကုဇံပြီးတော့ဘုံနေကြဇံတစ်ချိန်ပဲကြတယ်ဒိဋ္ဌာနဲ့ဘာกว่าလဲဆိုတော့ဒိဋ္ဌာကြတော့ပရိကံဆိုတာမပါတော့တော့ဒိဋ္ဌာဖြစ်တဲ့ဉာဏ်ထက်တဲ့ပုဂ္ဂိုလ်ဆိုရင်သူကပရိကံမပါဘူးပေါ့ဘာမှအချိန်ယူပြီးတော့ကျွန်တော်တို့ဟောတင့်တော်အောင်လုပ်ပြီးတော့ပရိကံဆိုတာကတင့်လျော်အောင်လုပ်တာလေကြားပြပြီးတော့ပြောမယ်ဆိုလို့ရှိရင်ဘာနဲ့ကျွန်တော်ပြောရလဲဆိုတော့တရားအထုတ်တော့မယ်ဆိုလို့ရှိရင်တော်မပြေဆိုကျွန်တော်တို့ရှေ့ပါဆိုပဲတရားစကံရှိတော့မယ်ကျွန်တော်ပြင်းတွင်းပြင်းပါပါရှိတယ်တရားစကံတွေတွားလို့ရှိရင်ဓမ္မပြေဆိုတတိထားကြည်လာမသိဘူးအများနဲ့ကျွန်တော်ကရှေ့ပါဒီလာယူတယ်ရှေ့ပါဒီလာယူရတဲ့အထိပ္ပယ်ကညစာစလို့ရှိရင်ပလီဘောဓာတွေများလို့ရှေ့ပါဒီလာကိုယူခိုင်းတာတရားလေးအထုတ်နေတဲ့တရားစာကိုလည်းလုံနေဆိုအချင်းနေကုန်လို့အမှန်ကတော့ရှေ့ပါဒီလာမယူဘဲနဲ့အာဇီဝင်းထွက်ကဒီလာယူမယ်ဆိုလို့ရှိရင်လည်းရတာပဲအဲ့ဒါလေးတွေလည်းနောက်ပိုင်းကျွန်တော်တက်တက်လာတော့မှာသာပါတော့ဒီလားတွေယူတယ်ဒီလားယူပြီးလို့ရှင်တန်းပြီးတော့အဲ့ဒီကမ္မထန်ဌာနရဲ့သူတို့ပြောနေတဲ့ရှင်ရိုးချင်းစင်သူတို့ခါတန်းပြင်လိုက်ကျွန်တော်တို့ကြည့်ကြည့်နေဆိုများသောအပြင်တင်းတင်းချာချာတရားမထိုင်ခင်ပြင်ဆင်ရမယ့်အချက်ကလေးတွေရှိတယ်လေအဲ့ဒီပြင်ဆင်ရမယ့်အချက်ကလေးကိုတေချာတင်ပြီးပြီးတော့မှရထားပြီးတော့မှတရားထိုင်တာပိုကောင်းတယ်အဲ့ဒါလိုတရားမထိုင်ခင်ကျိုးတင်ပြင်ဆင်ပြီးတော့လောက်ရမယ့်ကိစ္စကျွန်တော်ပုပ္ပကိစ္စလို့လည်းခေါ်ပါတယ်အဲ့ဒါလေအဲ့ဒါလေးလည်းကျွန်တော်ကြာတော့ဆွေးနွေးသွားမှာအဲ့ဒါလေးရဲ့တိတ်အရေးကြီးတယ်ပုပ္ပကိစ္စအဲ့ဒါကိုလည်းတနည်းအားဖြင့်ခေါ်မယ်ဆိုပရိကံလို့ခေါ်ပါတယ်အဲ့တော့ဘေးကြံရှိတယ်တရားထိုင်နာမှာဗျာဘာရင်းများအချိုးတွေရှေ့ပြီးတော့လုပ်နေရမှာလေဟုတ်ပါတယ်တရားထိုင်နေဆိုလည်းအိမ်မှာလည်းအဲ့လိုပဲကျွန်တော်ကလည်းသွားပြီးတော့တရားထိုင်တော့မယ်ဆိုတကားလေးပြီးတော့သွားထိုင်ရှေ့မှာထားပြီးရှူရှက်ရှူရှက်ထိုင်ရတာပဲဒါပေါ်ပါကိစ္စပရိကောင်တရားလို့ရတဲ့စနစ်တိတ်ကြပါစနစ်လည်းကြပါတယ်ကို့အတွက်လည်းစီကံပေါင်နဲ့တရားထိုင်တဲ့စီကံပေါင်ကိုလည်းကိုကကျွန်းကျင်သွားတယ်ကိုကမိတ်ဆွေတကယ်ချင်းတွေကအတိတွေကအထူးသဖြင့်ကျွန်တော်တို့ဆိုရင်နိုင်ငံခြားမှနေတော့နိုင်ငံခြားမိတ်ဆွေတွေကခင်ဗျားတို့ဗုဒ္ဓဘာသာတရားထိုင်တာဘယ်လိုလဲပြဆိုရင်ကိုကိုယ်တိုင်ကပေါ်ပါကိစ္စပရိကောင်နားမလည်ထားလို့ရှင်အဲ့ဒီကိုကမိတ်ဆွေနိုင်ငံခြားသားတွေကိုတရားထိုင်ဖို့စနစ်တကျကိုကရှင်းမပြနိုင်ရှင်းမပြနိုင်ဆိုလို့ရှိရင်တို့ထင်တာတရားထင်တာဘာခက်တာမှလို့သွားပြီးတော့ကအဲ့ဒါခရီးကမှသွားပြီးအေးစီထိုင်မျက်စိပြပြီးတော့အသက်ရှူတာကတော့စိတ်ကလေးထားလိုက်လို့ရှိရင်တရားထိုင်တာပဲလို့အဲ့လိုယူဆသွားမယ်အဲ့လိုမဟုတ်ဘူးတရားထိုင်နေဆိုတာစနစ်တကျထိုင်မှစနစ်တကျဘာလို့ပဲလို့လို့လောကီပဲလို့လောကုတ္တရလို့ဟိုဒီကျွန်တော်တို့စနစ်တကျလုတ်တဲ့စနစ်ကလေးစိတ်ကလေးရှိတယ်တိတ်ကိုကောင်းမှာအဲ့ဒီဟာကိုပုဗ္ဗကိစ္စလို့ခေါ်တာဖြစ်ပြီးနောက်ပိုင်းမှာကျွန်တော်ရှင်းတော့အဲ့တော့ပေါ်ပါကိစ္စလေးကိုလုပ်တယ်ပြီးတော့မှဥပ္ပဇာဒီအပ္ပနာဇံကိုမရောက်ခင်သူကရှေ့ပြေးပေါ့ဇံကတ်လာပြီဥပ္ပဇာဆိုတော့ဒီကြလာမယ်အပ္ပနာဇံနောက်ကတ်လာပြီပြီးတဲ့အခါကျတော့အနုလုံဆိုတာကဒီဘက်ကပုထုရှင်အနွယ်ရနေပြီးတော့ဇံဆိုလို့ရှင်မဲခုအနွယ်ကိုရောက်မယ်ဆိုတော့ဒီနေရာလေးကသူကစကုမကု transition period ဒီကနေပြီးတော့ပုထုရှင်အနွယ်ရနေပြီးတော့မဲခုအနွယ်ကိုရောက်ဖို့အတွက်သူကပေါင်းကုဒရာလေးနဲ့တင့်အောင်လုပ်ပြီးတော့သူကအနုရောမန်လို့ခေါ်တယ်ဒီအခါကျတော့မှာဂေါ်ဒရပူနေကြမှတ်တိုင်ရနေပြီးတော့ဇံကိုကြသွားလေ။အဲ့တော့ပြိပဲထားတယ်။ဘာလို့ဟိုဘက်မှာကျွန်တော်တေချာလာတော့မှာသောတာပတ္တိမက်ကလည်းဒီဝိသိနယ်ပဲသွားတာပဲ။အဲ့သောတာပတ္တိမက်ကိုကြတော့မှာဒီဟာတွေတစ်ခုချင်းကျွန်တော်ကရှင်းတော့မှာလေ။အဲ့တော့ဒီပုံစံနဲ့သူကဖရကဆောင်သူကပင်စမဆောင်ရအောင်ရှင်းထုတ်လိုက်။ဒါပထမဆင်းပြီးလည်းပြီးတော့ပင်စမဆောင်လည်းသူကရတော့အဲ့ပင်စမဆောင်မှာရှိတဲ့ကျွန်တော်တို့ဇံအင်္ဂါတွေကိုသူကဆင်ကျင်ပြီးတဲ့အခါကျတော့အဲ့ဒီပင်စမဇန်နေပြီတော့ပင်စဝကနာဝီတီဆိုတာဝင်ရတယ်လေပင်စဝကဝီတီဆိုတာကတနည်းအားဖြင့်ကွယ်အတိတ်ဆံဝီတီတဲ့ပရဘိညာဉ်ရဲ့၈မျိုးရှိတော့ကိုကဘာဖြစ်ချင်တယ်လဲဆိုတော့အဲ့ဒီအတိတ်ဆံကိုအရင်ဆုံးတော့ကိုကဟာကျွန်တော်တို့မြေရှုမိုးပြန်ကျင်တယ်ဆိုလို့ရှိရင်အဲ့ဒါကိုအတိတ်ဆံရတာလေအဲ့တော့မြေရှုမိုးပြန်တဲ့ဒီအဘိညာဉ်တစ်ခုကျင့်လိုက်လို့ပိုရှိခုဆိုတော့ပါရတာမဟုတ်ဘူးအဲ့ဒီရှိခုတွေကကိုလိုချင်တဲ့အဘိညာဉ်ကိုအတိတ်ဆံပြရတယ်အဲ့ဒါကိုအတိတ်ဆံဝီတီတဲ့အဲ့တော့ကိုကနေတော့မြေရှုမိုးပြန်ကျင်တယ်ဆိုရင်အဲမြေရှုမိုးပြန်ရဟိုဆိုတဲ့စိတ်ကလေးကိုအာတိတထားပြီးတော့အဲ့ဒီမှာတစ်ခါပြန်ပြီးတော့သူကအဲ့ဒီမှာကျွန်တော်ဘဝင်နေခုနဇောတွေကြအဲဇောတွေဆိုတာကသူစိတ်ထဲမှာဖန်ဆင်းလိုက်တာပေါ့အခုအပြင်ကျွန်တော်မြေရှုမိုးပြန်မယ်ဆိုရင်ကိုယ့်အိမ်ကနေဒီကိုလာကျင်တယ်ဆိုရင်သူကဒီတိုင်းသူကလာလို့မြောက်သူစိတ်ထဲမှာဖန်ဆင်းလိုက်တာဆိုတော့တာနယ်လေးလွတ်လိုက်မယ်ဆိုတော့လူတယောက်ဖြတ်သွားလို့ရတဲ့တာနယ်လေးဒါပေမဲ့အိမ်နဲ့ဒီကျောင်းတွေကငားမယ်ဝေးတယ်ဆိုသူကအဲ့ခရီးကိုရှုံလို့လည်းရတာရှင်ထလန်းနဲ့ဒီတန်နယ်လေးကိုဖြတ်ပြီးတော့ဘုံကြီးကျောင်းထဲကဟဲ့ဒီဒီမှာခံတဲ့ကြောက်ဆိုတော့အဲ့ဒီမှာအာယုံပြူရတယ်အာယုံပြူတော့သူ့ရဲ့အာယုံထဲမှာက
အဲ့ဒီတန်နယ်လေးကလည်းပေါ်လာတယ်တန်နယ်လေးနဲ့သူ့အိမ်နဲ့ဘုံကြောင်းတွေကလည်းခြေနှလန်းနှလန်းရောက်လာဆိုအဲ့ဒါကိုအာရုံပြုတာအဲ့ဒါကိုအဋ္ဌာန်လို့ခေါ်တာအဲ့လိုအဋ္ဌာန်တဲ့အခါကျတော့မှသူ့စိတ်ထဲမှာအဲ့ဒီပညာတကိုးချောင်းပြီးလဲပြီးသွားရောအဲ့ဒီတန်နယ်လေးကလည်းသူ့အတွက်ကတူတူလေးပဲသူကနှလန်းနှလန်းဒီဘုံကြောင်းနဲ့တန်းရောက်လာအဲ့ဒါကြောင့်ကျွန်တော်မြတ်စွာဘုရားကဒိဋ္ဌိတို့တဘိုးပယ်လိုက်ရပြတော့တာရင်တမပြီးမှသွားခေါ်တဲ့အခါကျတော့ဒီကျွန်တော်နေတဲ့စัจ java လာနဲ့ဒီစัจ java လိုက်အလဲမှာရှိမြင့်ဘုံတော်နေရာအမလီလူတွေနဲ့နှစ်နဲ့သွားမယ်ဆိုရင်ခါရဲမီလျံဆန်သွားမှာကိုခါမျိုးဆိုရခီးချက်ထုံချလိုက်တာခြေဘွားက3လမ်းခြေရောက်က2လမ်းခြေဘွား3ဘွားနဲ့ခြေ2လမ်းမြတ်စွာဘုရားအဲ့လိုရှုပ်လို့ရအဲ့တော့ဘိညာဉ်ကြီးအကုန်ရှုပ်လို့ရအဲ့ဒါကြောင့်သူကအဲ့ဒါကိုအာယုံပြုတ်တယ်။ဩငါတော့တမကြီးအဲ့ဒါမြေရှိုးမိုးရံဆိုအဲ့ဒါကိုအာယုံပြုတ်ရဇောရင်ကြတယ်။အဲ့ဒါကိုကျွန်တော်အဋိဌာန်ဝိသီလို့ခေါ်ပါလေ။ဒေနာဝိသီရပြီဆိုလို့ရှိရင်သူကပြန်ပြီးတော့ပြင်စမဇံကိုပြန်ဝင်စားတယ်တတိယဆင်း။အဲ့ဒါကကယူကပြင်စမဇံကိုပဲပြန်ပြီးတော့ဝင်စားတယ်။အဲ့ပြန်ဝင်စားတဲ့ဇံကိုတမဖိစနာလို့ခေါ်တာပေါ့။အဲ့တော့ဟိုနေ့ရကျွန်တော်တို့ဇံမှာနှစ်မျိုးရှိပါတယ်လို့ကျွန်တော်ပြောရတယ်။ပါရဂဇံပါရဂဆံကနေပြီးတော့ကျွန်တော်တမပိစနာဒီအတုံးနှုံးလေးတွေလေ။နောက်တမတိတာဆိုတော့ရှိသေးတယ်။တမတိတာဆံ။တမမိဆိုတဲ့စာအုပ်ဒီဖန်အဲ့ဒီအရေးတွေတွေ့တာ။တမပိစနာဆိုတဲ့အဓိပ္ပာယ်ကကိုယ်ကရထားတာထားပါတော့ဒီမြင့်စံဘုန်းတို့ပထမဆံပဲဖြစ်ဖြစ်ဒုတိယဆံပဲဘာဆံပဲကြကြဒီနေ့ကိုယ်ကဆံရလိုက်ပြီဆိုတော့နောက်နေ့ကအဲ့ဆံတို့လွတ်သွားအောင်အသားချလာအောင်ပို့ပြီးတော့ကထက်ခါထက်ခါကျွမ်းကျင်လာအောင်အဲ့ဒီရထားတဲ့ဇံကိုပဲထက်ခါထက်ခါထက်ခါပြန်ပြီးတော့ကျင့်နေမယ်။နောက်ပြန်ကြရင်လည်းဗြဟ္မဇံပဲပြန်ဝင်စားတယ်။နောက်တလားကြာလည်းအဲ့ဒါဆိုအဲ့လိုရာပိသဇံကိုထက်ခါထက်ခါလုတာကိုတမပိစနာဇံလို့ခေါ်ပါလေတဲ့။တမတိတဇံဆိုတာကိုကပထမဇံရလိုက်တယ်။အဲ့ဒီပထမဇံမှာရှိတဲ့ဇံအင်္ဂါတွေကဝိတ္တဝိစာရပိဋိဒုက္ခဧကကတာဆိုဇံအင်္ဂါ၅ပါးကိုပြန်ပြီးတော့သုံးတက်ပြီးတော့သူကအဲ့ဒီမှာသူကခါရစိတ်ကလေးကလည်းအဲ့ဒီဇံအင်္ဂါ၅ပါးကိုပြန်သုံးတက်နေတဲ့စိတ်ကလေးကငြိမ်တော့တခါချက်ပြီးတော့အဲ့ဒီဇံအင်္ဂါကိုပြန်ပြီးတော့သုံးတက်ရင်းတဲ့တခါဇံပြန်ရတယ်။အဲ့ဒီရတဲ့ဇံကိုတမတိတဇံ။ဒါလေးပဲပေါ့။ဘာပဲဖြစ်ဖြစ်အဲ့တော့ဒီပုဂ္ဂိုလ်ကပစ္စမဇံနဲ့သူကဆက်ထားတော့တို့ကအဲ့ဒီပြင်စမဆောင်ပြန်ပြီးတော့အဋိဌာန်လည်းပြီးတော့ပြင်စမဆောင်ပြန်ဝင်စားတယ်ဝင်စားတော့ခုနကဝိဓိအစဉ်တိုင်းပဲပါဦးလူကောဒီမှာကြတော့ဇံကများစွာဖြစ်သွားတယ်ပထမစခြင်းကဇံတစ်ခါပဲကြလိုက်တာဇံကြပြီဆိုတစ်ခါပဲအမြင့်တဲ့တစ်ခါပဲအဲ့လိုကြတယ်အဲ့တော့ဒီမှာကြတော့တို့ကရာပိသဇံကျွမ်းကျင်ကျွမ်းကျင်နေတဲ့ကတမပိစနာဇံများစွာရှာရဲအဲ့ဒါဒီကွာတော့ခရဘဝင်ဝင်လည်းပြီးရောဒီတတိယဇင်ယူပါဦးဇာပြင်စမဇံပြန်ဝင်စားလည်းပြီးတော့စတုဒ္ဒဇံလည်းကြောက်အဲ့ဒီဇံအနေနဲ့ထလဲထလိုက်တော့သူကအခုနကသူအာယုံပြုတ်ထားတယ်ခုနကတန်ကလေးကိုသူကနည်းနည်းလေးအာယုံပြန်ပြစ်လိုက်တဲ့အခါမှာသူ့ရဲ့စိတ်ထဲမှာသူ့မျက်စိအရှိမှာပဲအဲ့တန်ကလေးကပေါ်နေတယ်ဘယ်သူမှမမြင်ရဘူးသူပဲမြင်ရအဲ့ကောင်းကင်မှာလေးနဲ့သွားနေတယ်ဆိုတာလည်းအဲ့ဒီသွားနေတဲ့ပုံပေါ်ကသူ့ဟာသူတခုယင်တခုကိုဖန်ဆင်းရတယ်ကာပဲဖြစ်ဖြစ်မြင်ပဲဖြစ်ဖြစ်လှဲပဲဖြစ်ဖြစ်အဲ့လိုဖန်ဆင်းလို့သူကသွားနေတာကျွန်တော်ကအောက်ကကြည့်တဲ့အခါကျတော့အဲ့ဒီသူဖန်ဆင်းထားတဲ့ယင်ကကျွန်တော်တို့မျက်စိနဲ့မမြင်ရဘူး။သူကအဲ့ဒီယင်ပေါ်မှာအဲ့ဒါမတ္တကလေးကျမ်းရမယ်ထိုင်ရဖြစ်နေတယ်ဆိုတာလို့ပြောရမှာလေ။အဲ့အဲ့ဒီခါမှာသူအဋိဌံပြတဲ့အတိုင်းဖြစ်လာပါလေ။အဲ့ဒါကိုကျွန်တော်အဘိညာဉ်စောတစ်ချိန်ကြတယ်လို့ခေါ်ပါတယ်တဲ့။အဲ့တော့ကျင့်တဲ့ပုဂ္ဂိုလ်ကကျွန်တော်ပုထုရှင်တွေဆိုလို့ရှိရင်ဒီမှာရတဲ့ဟာကုသိုလ်အဘိညာဉ်စော။ယဟန္တာပုဂ္ဂိုလ်ကနေပြီးတော့ကျင့်မယ်ဆိုရင်ကရိယာအဘိညာဉ်စောဒါလေးပဲကွာတော့။ကျွန်တော်ဓာတ်တော့ဘုခုတ္တတာပါကျွန်တော်တို့ကလည်းအဲ့ဒီစိတ်ရှိတော့ဘုရားအတော်ကိုများအောင်မယ်ဆိုတော့ဒီလောက်ကလေးနဲ့ပဲကျွန်တော်ထားလိုက်မယ်အရင်ကြီးတာကဟရိယာဩမက္ခဝိသိဘာဖြစ်လို့လဲဆိုတော့ဒီမဲ့မှာကြာတယ်ဘယ်မှာလဲဝိသိစင်ရတယ်အခုနာအတိုင်းပဲရောက်ခုနကျွန်တော်ကပါဟုနုဘောတော့ကျွန်တော်မရှင်းတာဒီမှာလာရှင်းတော့မှာလေရောက်ကိုဘက်ကဟာနေအတူတူပဲဆိုတော့ကျွန်တော်ကသောတာပတ္တိမြတ်ကကျွန်တော်နဲ့ပူဆိုင်တာပေါ့အဲ့တော့ကျွန်တော်ကတရားတွေနဲ့ထိုင်နေတယ်အခုဆိုရင်ကျွန်တော်သောတာပန်ဖြစ်ဖို့တဲတဲလေးလူတဲ့လူလည်းအများကြီးပဲလေဒီမှာလေရောကြီးရောမရောနေအဲ့ဒီလူတွေရှိတော့အဲ့ဒီလူတွေကိုကျွန်တော်နည်းနည်းလေးပို့ဆလို့လိုက်ရင်မကြခင်သူကသောတာပန်ဖြစ်မှာလေဒါအရေးကြီးတာပေါ့အဲ့တော့ဆိုတော့ကျွန်တော်ကဒါကိုဦးစားပေးပြီးတော့ကျွန်တော်ဆွေးနွေးမှာလေအဲ့တော့မက္ခဝိသီရဲ့မက္ခဘုံနဲ့တော့မက္ခလေး၄မျိုးရှိတယ်လေဒီမှာမရှိတော့တည်ပြီးသားတော်တာပန်ရှိတယ်တရာကန်ရှိတယ်အနာကန်ရှိတယ်အရန်အရတမရှိတယ်မိစရာကနိဗ္ဗာန်ကိုလည်းရောက်သွားတယ်ဘာဖြစ်လို့လေးစင်အောင်လုပ်နေရတာလဲလို့မေးမယ်ဆိုရင်မေးလို့ရပါတယ်တဲ့မက်ကဘာဖြစ်လို့၄မျိုးကွဲနေရတာ
နေဟုတ်တာမေးလိုက်တာပေါ့အဲသောတာပတိနဲ့ကြာပြီးွားတဲ့ကိစ္စနိဗ္ဗာန်လဲကွာတည်သွားပြီနိဗ္ဗာန်ရဲ့ရတာလဲနိဗ္ဗာန်ကိုလဲဘယ်လိုခံစားရကြီးငင်းတာလဲကွာတည်သွားတော်ရောဩမရဘူးတဲ့ဘာဖြစ်လို့၄မျိုးမက်၄မျိုးဘာကြောင့်ဖြစ်ရလဲဆိုတော့ reason ပေးထားတယ်လေ reason ပေးတာကကျွန်တော်တို့ဓမ္မမိတ်ဆွေတို့ကတန်တရာအဆက်ဆက်မှာကျွန်တော်တို့ကအကုသိုလ်တွေကို accumulate လုပ်ထားတာကြာဒုနဲ့တယ်နဲ့အမြောက်နဲ့ခွင်းတာတော့အဲ့ဒီဒုနဲ့တယ်နဲ့မကြောက်နိုင်ဘူးတဲ့အဲ့တော့အဲ့ဒီဒုနဲ့တယ်နဲ့ကိုတခါတည်းမက်ကြပြီးတော့ဖြိုခွဲဖို့ကမလွယ်တဲ့အတွက်ကြောင့်မလို့အဲ့ဒီဒုနဲ့တယ်နဲ့ရှိနေတဲ့အကုသိုလ်ကိုကျွန်တော်ကနည်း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 ဖယ်သွားတယ်ဒါကြောင့်မလို့လေးစင်ခွဲယူရဒီကြောက်တုံးကြီးတုံးကကြောက်စိမ့်တုံးကြီးတုံးကိုအရေးသွေးမီတဲ့လဲဝရင်နာရီလုပ်မယ်ဆိုလို့ရှိရင်သူ့အမျိုးမျိုးအစိတ်စိတ်မောကခွဲပြီးတော့မှရလာတဲ့ဟာလေးကမှလက်စွပ်တို့နဂတ်တို့ဘရက်တို့လုံးဝတာလေအဲ့တော့အာကုသိုလ်ကြီးတလောက်အကြီးကိုမက်တစ်ခုတည်းချလို့မနိုင်ဘူးတဲ့လေးကခွဲတယ်ဒါကြောင့်လို့မက်က၄မျိုးဖြစ်ရဒီလိုဖြစ်တဲ့လူရှိတယ်မျိုးနောက်စာအုပ်တစ်အုပ်ကတော့ဘလူရီဇင်ပေးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမက်ဒီဘာနေကြတယ်ဆိုတော့အင်ဒရီ၅ပါးပေါ်မှာမူတည်တယ်လေပို၅ပါးဆိုအဲ့ဒါကြောင့်ကျွန်တော်တရားအထုတ်တဲ့လူတွေကိုကျွန်တော်မတိမဖြစ်တဲ့ဟာလေးတွေကျွန်တော်နောက်ပိုင်းကျကျွန်တော်လုပ်ဆေးထုတ်ပြီးလို့တရားအထုတ်တဲ့ဆိုရင်ဘို၅ပါးကိုမတိလို့မရဘို၅ပါးမတိဘဲနဲ့တရားတွေသွားအထုတ်ထုတ်တာပဲရှိတယ်ကိုယ့်အကူဘာတွေဖြစ်လာမှန်းလည်းမသိဘူးအဲ့တော့တရားအထုတ်တဲ့သူတိုင်းဒီဘို၅ပါးအရင်၅ပါးဆော်ဖြစ်ရမယ်တရားအထုတ်တဲ့ပုဂ္ဂိုလ်တို့ဒီဉာဏ်စင်လေးတွေဘယ်လိုတက်သွားလဲဆိုလဲသိရဒါကိုယ့်အကူတိုင်းထားလို့ရကိုယ့်အကူမာနတွေတက်ဖို့မဟုတ်ဘူးအကွာကိုဘယ်အဆင့်လောက်ရောက်ပြီဆိုတိုင်းတာတတ်ပြီဆိုရင်ကိုကကိုထိန်းထိန်းတိန်တိန်လုပ်သွားလို့ရတာပေါ့အဲ့ဒါလေးကျွန်တော်သိထားရမယ်နောက်တစ်ခုကလည်းဒီတရားအထုတ်ပြီဆိုရင်ဥပိ္ပခါ7ပါးမသိလို့မရဘူးကိုပြောနေတဲ့ကျွန်တော် body backing တရားတို့ဘာတို့ညာတို့ဟုတ်တယ်ပြီးရင်တော့ကောင်းတယ်အဲ့မသိမဖြစ်တဲ့ဟာလေးညာ၄၅မျိုးပဲရှိတယ်အဲ့ဒီကျွန်တော်တို့အဲ့လားအင်ဂျင်၅ပါးသိရမယ်မက်ခင်10ပါးဆိုတော့သိရမယ်ကျွန်တော်တို့ဉာဏ်စင်10ပါးဆိုတော့လောက်သိရမယ်ဥပိ္ပက10ပါးမသိဘူးလို့ချစ်ဘူးဥပိ္ပက10ပါးမသိလို့ရှင်တရားအထုတ်လို့ကတရားမတက်ဘူးဘာဖြစ်လဲဆိုတော့ဥပိ္ပက10ပါးမှာနောက်ဆုံးဘာပြောရလဲဆိုလို့ရှင်ဒီဇန်နေပါလေရတာတော့မှဒီဝိပဿနာအဲ့ဒါတွေကို detach ဘယ်လိုလုပ်ရလဲဆိုတော့အဲ့ဒီကပြောပါမှာအမလေးအဲ့ဒါတွေမသိတဲ့အခါကျတော့ကျွန်တော်ကတရားအထုတ်တော့မှကိုရထားတဲ့တရားလေးကိုခုံမင်ပြီးတော့ပို့ပြီးပို့ပြီး attach ဖြစ်လာတာ attach ဖြစ်တော့ကျွန်တော်ကမလွတ်တော့ဒါကြောင့်မလို့တရားအထုတ်တယ်ဆိုတာက detach ဖြစ်ဖို့ပြောတာ detach ဖြစ်ဆိုကျွန်တော်ကနားလဲတစားလောဘတွေဒေါသတွေမောဟတွေကို detach ဖြစ်ဒါတော့ကတော့ကျွန်တော်နားလဲတယ်မဟုတ်ဘူးတရားအထုတ်တဲ့အခါကျတော့ရရှိလာတဲ့ဇန်တမာပတ်တွေကအစအကုန်လုံးကို detach လုပ်တတ်တော့မှသွတ်သွားတယ်ဝိမောက္ခဆိုတာအဲ့ဒါကိုပြောတာအဲ့ဒါကြောင့်ဒီအိန္ဒြေ၅ပါးမှာတဲ့ကျွန်တော်ဟိုကလည်းကျွန်တော်ပြောပြီးရတယ်ဓမ္မမေရှင်တို့မှတ်ပြီလားမသိဘူးကျွန်တော်ကဒီလိုပုံလေးနဲ့တတိကံပုံလေးနဲ့ဒီမှာကျွန်တော်တတ်တာရှိတယ်ဝရိယတတိသမာဓိပညာဆိုဒီ50ဒါအင်ဂျင်5ပါးဘူ5ပါးအဲ့ဒီမှာဒီတတိတွေတတ်တာတွေတက်များနေတတိကနေထင်းရတယ်ဝရိယတွေများနေတတိနဲ့ထင်းရတယ်သမာဓိတွေတိတ်လွန်နေလည်းတတိနဲ့ထင်းရတယ်ပညာတွေတက်များနေလည်းအဲ့ဒီကမထင်းနိုင်လို့ရှိရင်တဲ့မဲ့ဒီဘာတွေဖွေကြတာခက်ခဲတယ်အဲဒါကြောင့်ဘုံ၅ပါးဆိုတော့ကျွန်တော်သိရအဲဘုံ၅ပါးကဘာဖြစ်လို့ဒီမဲ့၄ပါးကွဲသွားရလဲဆိုရင်အဲ့ဒီတတ္တဝရိယတတိသမารိပညာတွေဟာပိုပြီးပိုပြီးချက်မြက်လာအပေါ်မှာမူတည်ပြီးတော့မဲ့က၄ပါးပြသွားတတ္တဝရိယတတိသမารိပညာဓမ္မမိတ်ဆိုတော့ကျွန်တော်မှလည်းရှိတာပေါ့နည်းနည်းလေးတွေကျွန်တော်မှရှိတဲ့တရားတရားအဲ့ဒီအရိယာညာသွားရှင်ကျွန်တော်နည်းနည်းလေးကျွန်တော်တို့မှာရှိတဲ့ဝိရိယလည်းသူတို့နဲ့ရှင်လာလို့ရှင်နည်းနည်းလေးအဲကျွန်တော်တို့မှာရှိတဲ့တတိကတော့သူတို့နဲ့သွားရှင်လို့တော့မရအောင်အဲ့လိုပေါ့အဲဒီမှာကျွန်တော်တို့ကိုမှာရှိတဲ့တတဝိရိယတတိသမารိပညာတွေကပို၍အခုလက်ရှိအခြေအနေနဲ့ပို၍ချက်မြက်လာတယ်ဆိုရင်သူကသောတာပတိမဲ့ကိုကြာပို၍ချက်မြက်လာတယ်ဆိုတော့ဒရာဂံဖြစ်သွားတယ်အထူးချက်မြက်လာတယ်ဆိုရင်အနာဂံဖြစ်သွားလို့အထက်မြက်ဆုံးလည်းကြာရောရဟန္တာဖြစ်ပါတယ်ဆိုတော့ကျွန်တော်တရားတွေအားထုတ်နေတာကတကယ်တမ်းပြောရင်အဲဒီတတဝရိယတတိသမာဓိပညာတွေကိုပို၍ပို၍အယောင်တင်နေတာဒါကြောင့်မလို့ကျွန်တော်ကတရားတွေအားထုတ်ရင်ပြီးတာပဲငါသွားသွားပြီးတော့မှန်မှန်ဟလာဆယ်ရက်စက္ကန့်နှစ်လစက္ကန့်မဟုတ်ဘူးဒီဟုတ်စာတွေကအားနေနေဘယ်လိုမှတရားမတက်ဘူးဒါကြောင့်အင်ဂျင်5ပါးဆိုတော့ကျွန်တော်တရားအားထုတ်နေလို့ရတယ်ဒီဘုံတည်ရမှာ
တာဆိုတော့ဘယ်လိုလဲသိုံနေမဟုတ်ဘူးတတာတွေသိလို့ရင်လည်းဘာတွေဖြစ်တတ်တယ်တတာနေရင်လည်းဘာဖြစ်တယ်ဝိရိယတော်ရင်ဘာဖြစ်တယ်ဝိရိယအဲ့ဒါတွေတခုချင်းကိုကျွန်တော်သိထားတော့မှတရားအထုတ်တဲ့ကောင်အများကြီးထောက်ကူပေးတာလေအဲ့ဒါကြောင့်ကျွန်တော်အင်ဂျင်ကဘုံ၅ပါးလည်းသိရတော့အဲ့ဒါတွေတဖြည်းဖြည်းတဖြည်းချက်မြင်လာတဲ့ခါကျတော့ချက်မြင်တာ၄ဆင့်ရှိတယ်ကြောင့်မလို့မက်ကလည်း၄ပါးပါပါတယ်ဆိုပြီးတော့အချို့သောဆရာတွေကအဲ့လိုရှင်းပြအချို့သောဆရာတွေကတော့ကိလေသာတွေကနည်းလို့ကျွန်တော်တို့ကဝိတေကမကိလေသာပြိဂုဌာဏကိလေသာအနုတ္တိယကိလေသာကိလေသာတွေကကျွန်တော်တို့မှာအကြီးအကျယ်ရှိတာလေကျွန်တော်အဲ့ဒါကိုနည်းအောင်လွတ်လပ်မယ်ဆိုရှင်ကျွန်တော်တို့ကဝိတေကမကိလေသာအကြီးကိလေသာအကြီးစားကြီးကိုကျွန်တော်ကရှော့ချလိုက်တယ်နောက်ပြီးတော့ကျွန်တော်တို့ကတဖြည်းဖြည်းနည်းသွားတယ်မက်ကြကနေကျတော့အနုတ္တိယကိလေသာဖြစ်သွားတယ်အဲ့ဒါလေးကိုကျွန်တော်ကဖြတ်ချတယ်မက်နဲ့ဖြတ်တယ်အဲ့ဒီတော့မှကျွန်တော်ကမက်ကိုကြတာဟုတ်ဟုတ်ပြီကျွန်တော်ကအဲ့လောက်အကြံဉာဏ်သိသွားပြီဆိုတော့ကျွန်တော်သတိထားမှာလေမက်ဆိုလို့ရှိရင်မက်ဝီတီလို့ပြောရိုးရှိတော်လည်းပဲဖို့ကြတော့ဖလာဝီတီလို့မဆိုပါဘူးတဲ့မက်စောဖို့စောလို့ခေါ်ပါလေဘာဖြစ်လို့လဲဆိုတော့ဒီဖို့ကြတော့ဖို့စောလို့ပြောတာဇောဆိုတဲ့အဓိပ္ပာယ်ကျွန်တော်ကိုနေ့တည်းပြောခဲ့တယ်ဇောဆိုတာအချိန်များစွာလည်းဖြစ်ရမယ်ပြင်ပြန်မှုလည်းရှိရမယ်ခံစားမှုလည်းရှိရမယ်ဆိုတော့ဖို့ကအလွန်ဆုံးကြမှာနှစ်ချိန်သုံးချိန်အဲ့ဘယ်လိုလုပ်ပြီးတော့ဇောဖြစ်တယ်လဲဆိုတော့သူကမက်ကအရှင်းနဲ့တွန်းထိုက်လိုက်တဲ့အခါမှာဖိုကတစ်ချိန်ပဲကြာကြာနှစ်ချိန်ပဲကြာကြာသူ့ကိုဖိုလို့ဇောလို့ခေါ်ပါလေတဲ့အဲ့ဒါ twin jet ကိအဲ့ဒါကြောင့်ကျွန်တော်ဖိုဇောလို့ခေါ်တယ်တဲ့မက်ကြာလို့ရှင်အဲ့ဒီပုဂ္ဂိုလ်မက်ကတန်ပုဂ္ဂိုလ်ဖိုကြာရင်အဲ့ဒီပုဂ္ဂိုလ်ဖလာတန်ပုဂ္ဂိုလ်အဲ့တော့ကျွန်တော်တို့ကအပြီးဒီမှာ view ကနေပြောမယ်ဆိုလို့ရှိရင်မက်ကြာနေတဲ့အချိန်ခါလေးမှာလေအဲ့ဒီပုဂ္ဂိုလ်အရိယာလို့မခေါ်သေးဘူးတဲ့မက်ကလည်းကာရီကနေဆိုကြာပါတာလေဒါပေမဲ့လို့ဟိုကျွန်တော်တို့ပြောရိုးထုံးစံရဆိုလို့ရှင်မက်ကြနေတဲ့အချိန်မှာအဲ့ဒီကိုသူဟာပုထုရှင်ပဲရှိသေးတယ်မက်ကိုကြပြီးလို့ဟိုကိုရောက်သွားတော့အခါကျမှအဲ့ဒီပုဂ္ဂိုလ်ကျွန်တော်တို့ကအရိယာအနယ်ဖြစ်သွားဒီမက်ကြနေတဲ့အခါမှာပုထုရှင်အနယ်ဟိုဖြတ်နေတဲ့အချိန်မှုလို့တဲ့သူ့ကိုအရိယာလို့ခေါ်လို့မရဘူးတဲ့ကိုကြတဲ့အခါကျတော့မှကျွန်တော်အရိယာလို့ခေါ်လို့ရပါတယ်တဲ့အစ္စာကြောင့်လေအဲ့ဒါကိုပြောတာပါအဲ့တော့ကျွန်တော်ကဟုတ်ပြီသောတာပန်တိမက္ကဝိသီဆိုတာကျွန်တော်ဓမ္မမိတ်ဆိုလို့ကျွန်တော်ပြောထားပြီးခဲ့ပါပြီသောတာဆိုတာနားကိုလည်းသောတာခေါ်တယ်ရေးအရင်ကိုလည်းခေါ်တယ်ဒီနေရာမှာတော့ကျွန်တော်ရေးအရင်နေနဲ့ယူပြီးတော့သောအာဆိုတာကရှေးဦးဆိုတာပတ္တိဆိုတာခြောက်တာအဲ့ဒါဆိုလိုချင်တာကျွန်တော်တို့ဒီလောကုတ္တရာရေးအရင်တဲကိုရှေးဦးဆိုတာခြောက်တဲ့ဉာဏ်ကိုသောတာပတ္တိဉာဏ်သောတာပတ္တိမက္ကလို့ခေါ်ပါရဲ့အမှန်ကတော့သောတာပဲဒါမှမဟုတ်ကျွန်တော်ဒီညမှာအရင်ကျွန်တော်တခါလို့ရှင်းပြတော့ပါလေသောတာရဲ့ဒါအာတိသာပတ္တိဆိုတာကြာအဲ့ဒါပေါင်းလိုက်တဲ့ခါကျဒီက A လေးနဲ့ဒီက A နဲ့နှစ်ခုပေါင်းလိုက်တော့ A လေးကရှည်သွားတယ်သောတာဆိုဖြစ်တယ်ဒါမှမဟုတ်စာရင်းကျွန်တော်သောတာပတ္တိမက္ကလို့မရေးပဲနဲ့သောတာပတ္တိမက္ကလို့ရေးလို့ခဲ့လို့ကျွန်တော်ရေးတာဟုတ်ပြီဒါရီကတော့ဘုဒ္ဓတာအရေးကြီးတာဒီဥစ္စာသောတာပတ္တိမက်ကိုဘယ်လိုကြတယ်လဲဆိုတော့မက်ကြတဲ့ဝိတိအစဉ်ခဏခဏစာမုံးမှာမေးတယ်အဲ့ဒါတော့ကျွန်တော်တို့ပုဂ္ဂိုလ်တွေတရားထုတ်လို့ဆိုင်တော့စာရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒါကိုမကြမကြမေးတယ်စာမွက်ဖြစ်မယ်ဆိုတော့ဒီဥစ္စာတွေကဝိတိအစဉ်ကမျိုးလုံးနဲ့မှမြင်ပြီးတော့ကျွန်တော်ပြောနိုင်ပါအဲ့တော့ပုဂ္ဂိုလ်တွေနှစ်မျိုးရှိပြန်တယ်ဓမ္မဒါနဲ့တိက္ခာလေးဉာဏ်နှုတ်တဲ့ပုဂ္ဂိုလ်ဉာဏ်ထက်တဲ့ပုဂ္ဂိုလ်အဲ့ဒီနိုင်ဦးကကျွန်တော်တို့မက်ကြတဲ့ဝိတိအစဉ်ကဒီလိုလားအဲ့တော့ဒီမှာလည်းသူကမဲ့ကြတယ်ဆိုတာကမနောဒွာရမှာဖြစ်လို့အတ္တဘဝမပါတော့ဝင်ယူဆရဏဝင်ယူပိစိတမနောဒွာရဝေဇံပရိကံဥပ္ပစာအနုလုံဂေါတဘုမဲ့ကြတယ်မဲ့ကြပြီးလို့ရှိရင်ညံနှုတ်တဲ့ပုဂ္ဂိုလ်ဆိုဖိုးကနှစ်ချိန်ကြနေရပြီးတော့ဘဝင်ကြတယ်ပြီးတော့ပစ္စဝကဏညံဒါရီကဒီတိုင်းကိုသွားဖိုးကြပြီးရင်ဒီကပစ္စဝကဏညံဒါကြောင့်မလို့ကျွန်တော်တရားတွေပါနေစစ်တဲ့အခါကြနေစာအုပ်ဖတ်ပြီးတော့ဒါပြောတရားရှိတဲ့ပုံကိုကြားနေ။စာကမ္မဋ္ဌာန်းဆရာကဲပြောပါအောင်ဆိုတော့ तू ကတခါရဲစာရိယနဲ့ဖတ်တာ knowledge ချရှိတော့ तू ဒါရီကိုတခုချင်းပြောပါလား။ပြောသွားပြောသွားမဲ့ကိုလည်းကြားသွားပြီ။ဖို့လည်းပြီးလည်းပြီးတော့ကဲဘာဖြစ်လဲဆိုပြီးပြီလေဖေ။မဟုတ်ဘူး။ဖို့ကြားတယ်လူတိုင်းဟာအေးဒီစဓမ္မနိယမှာရပစ္စဝကနာကိုဝီထီကို तू ကစင်ကျင်တာ။အဲ့ဒါက तू ကသူစင်ကျင်တယ်ဘယ်လိုစင်ကျင်လဲဆိုတော့ဖေငါဘယ်လိုဖြစ်သွားတယ်လဲ။ဆိုတော့ငါဘာအကုသိုလ်တွေပယ်လိုက်ပြီဆိုတော့သူပယ်တဲ့အကုသိုလ်တွေကိုသူကပြန်စဉ်းစားတယ်။သူ့မှာဘာတွေထပ်ပယ်ရအောင်မယ်ဆိုတဲ့အကုသိုလ်တွေကိုသူစဉ်းစားတယ်။ဒါကြောင့်မလို့အဲ့ဒီဟာတွေကိုပြောပြနိုင်မှဒီပုဂ္ဂိုလ်ဟာတကယ်တမ်းမကြတယ်လို့ကမ္မထာနာဆရာကြီးဆရာကြီးကပြတာ။အဲ့တော့ကျွန်တော်တို့ကကမ္မထာန်း
sakhani ma pinne da bodhu da le nen ne bwa shi lo ko wa le a tin ji khan chin do a lo ma pyo da ri ya lo kha pyan ne lo bo a lo sia ri ya ti de ma hou da ri chao pyo ni le so da jaung chan lo wa taya sit a khan ne khan ma le pe do ma lein ya pyo le ma pyo wa u jwa pyo le ma pyo wa a de lo pyo lai lo shin yin ne ta met de ko pai tat de le pri tha do da ya taya ma de ma de bu bo ba phi ကိုကကိုပါရကလူရှင်မအောင်ကြည့်တာသူများကလေခုနှစ်ရင်းနဲ့ဟာဘာဒီဖြစ်ကုန်မသိသွားပြီတော့သူများကလည်းမရှင်းနဲ့ကိုကကိုကကိုနေတာအဲ့ကိုကျင့်ရမယ်ဟာကကိုကပြောကိုမသိဘဲနဲ့ကိုကဒီလိုလေးဖြစ်မှငါတော့ဆေးရောင်ကြံနေပြီတမာတိတွေလည်းမတက်သေးဘူးမတက်သေးဘူးဆိုဘွားမတက်သေးလို့လားတရားအထုတ်တာလေအဲ့တော့အမှန်တိုင်းပြောရတယ်ဒါကြောင့်မလို့ကျွန်တော်ယဟန်တန်ကားဒီမှာကျွန်တော်တို့တရားထူးမရပဲနဲ့တရားထူးရတ
မယ်တဲ့လူတွေကြတော့နည်းရတော့မကြဘူးဒါပေမဲ့ तू อ่ะအဲ့လိုအကြွားခြင်းလို့အထင်ကြီးခံခြင်းလို့ကိုကတရားထုမရဘဲနဲ့ကိုကရတဲ့အောင်ပြောလိုက်လို့ရှိရင်အဲ့ဒီဘဝမှာတော့ဒီပုဂ္ဂိုလ်ကတမက်တဘုံရပ်သွားတိတ်တိတ်ထားအဲ့ဒါလေးအရေး emphasize ကျွန်တော်လုပ်ပြီးတော့ပြောခြင်းတော့ဘာကြောင့်ဟိုကျွန်တော်ကဒါတွေဆွေးနေနေတော့တခါတရံကြရင်ကိုပြောတဲ့အခါမှာကိုကဒါတွေကိုက enthusiastic ပြောနေတော့တချို့လူတွေကအာခင်ဗျာတရားထူးရသွားဖို့ရတယ်နော်ညံစင်းနေလို့မဟုတ်ဘူးတခါတည်းကိုကယူသားပြောတယ်ကျွန်တော်လည်းစာဖတ်ပြီးတော့ပြောတာဒီလိုကားတဲ့ဝန်ခံပြီးတော့ပြောတာနှမို့ဆိုရင်ကိုကလည်းအန်ဒီရရှိအဲ့တော့ဟုတ်ပြီပရိကံဥပဇာအနုလောဂေါတရဘူးဒီလိုဒီလိုပြောတယ်ပေါ့အဲ့တော့ကျွန်တော်ကဒါပြီးတော့ပြောတော့သာဘဝင်မနောဒေါရဝိဇံအရေးကြီးတယ်လေပရိကံဆိုတော့ဘာလဲဆိုတော့ကျွန်တော်ပြောရမှာအဲ့တော့ဒါကသွားတဲ့ဝိသစဉ်လေဒီဟာကအဲ့ဒီဝိသစဉ်တွေမှာဉာဏ်စဉ်တွေနဲ့ဘယ်လိုရှင်ပြီးတော့သွားလဲဆိုတော့နှစ်ခုနှစ်ခုပေါင်းပြီးတော့ဆိုရဲသဘောတော့ကျွန်တော်တို့အပြီးမှာတင်တော့ကဒါတွေမပါဘူးဝိသစဉ်ဒါရှိတယ်အဲ့ဒါမှတ်တာအဲ့ဒါမှတ်ပြီးဆောင်းမဲ့သွားဖြစ်ရတာဒါပဲအခုကျွန်တော်တို့ဒီမှာတင်ပြတာလေဓမ္မမိတ်ဆွေတို့ကိုအဲ့ဒီဝိသစဉ်နဲ့ဝိသုဒ္ဓိမနဲ့ပေါင်းပြီးတော့ကျွန်တော်ဆွဲထားတယ်။အဲ့တော့ပရိကံဆိုတော့ဘာလဲဆိုတော့ကျွန်တော်ပြောတော့အဲ့တော့တရားတွေအားထုတ်နေပြီဟုတ်ပြီ။အဲ့တော့ကျွန်တော်ကစပညာတိတ်ကြီးကြီးတော့ဒါလေးတွေတိစသဘောပေါက်သွားတဲ့အခါကျတော့ကျွန်တော်တို့ဒီတရားအားထုတ်တဲ့အခါမှာတိတ်ကိုဟိုအထောက်အကူပြုတာ။အဲ့ဒါလေးကြီးတဲ့အခါကျတော့အ ਨੇ ဆုံးကိုကကိုဩငါတော့ဒါလေးတော့ရှင်းရှင်းလင်းလင်းပြီသွားပြီဆိုတဲ့အခါကြာရင်စိတ်ထဲမှာကျဉ်းနှံ့မှုပြီးတော့ရှိသွားတယ်အဲ့ဒါလေအဲ့တော့ကျွန်တော်ပရိကံဆိုတာပြောတော့တရားတွေအားထုတ်တယ်ဒီတဲ့အတိုင်းပဲပေါ့ကျွန်တော်ဒီမှာတရားထုတ်တယ်ဆိုများသွားတယ်တော့တမထရေးရေးပဲကျွန်တော်လုပ်နေရတာစိတ်ကလေးကိုညင်အောင်လို့လုပ်တော့စိတ်ကလေးညင်အောင်လုပ်တဲ့အခါမှာလုပ်ပါမမှားဘူးကောင်းတယ်တရားစကားပြန်လို့အိမ်ရောက်လို့ရှင်တယ်အဲ့ဒီတတိတရားတွေကိုလုံသွားရတတိတရားတွေလွတ်သွားပြီဆိုရင်တမာတိအားပြန်ကြတဲ့အခါကျတော့ချောတိုင်းတက်တယ်လို့ပဲတက်တယ်ဒီဗမာပြည်မှာတဲ့ကျွန်တော်ကဘိုးကြီးမှာတစ်ခါမဲစီကြီးတုတ်ထားဒီဦးမှာသူကရွှေတုတ်ငွေတုတ်ကြီးထားတာပေါ့အာတယောက်ပြီးကြောက်တက်အဲ့တော့တယောက်ပေါ်တယောက်မကုန်းမတက်သွားနောက်တော့ပေါ်ရောက်တဲ့ကောင်ကျတော့သူကသူတက်ရတာနည်းနည်းပေါ့အဲ့တော့ရှောပြီးတော့ပြန်ကြအောက်ကိုပြန်ကြအောက်ကိုပြန်ကြပြီဆိုရင်အစားအနေပြန်လို့ရတယ်ပြန်တက်ဒီနေ့ရောက်ခါတည်းကပြန်ကြတရားအထုတယ်အဲ့လိုပဲတဲ့ကျွန်တော်ကတရားစခန်းမှာလာတယ်တမန်ကြီးလေးအားကောင်းပါတယ်ပြီးလဲပြီးရောဆရာတော်လေးတပြည့်တော့ပြန်မအောင်မဖြစ်ဘူးဆိုပြီးတော့ကတော့ပြီးတော့ပြန်တယ်ဆရာတော်ကြီးကလည်းအဲအိမ်မှာတော့တရားလေးဆက်အားထုတ်တော့တလောက်ပဲပြောတာအမှန်ကပြောရမှာကတရားစခန်းကိုကျွန်တော်ဒီမှာလာတယ်တရားထိုင်တယ်တမန်ကြီးတွေတက်လာပြီးအိမ်ပြန်တော့မယ်အိမ်ပြန်တဲ့အခါမှာကမ္မထာန်ဆရာကအရေးကြီးတယ်နော်ကမာဒီအားကျသွားပြီဆိုရင်အောက်ပြန်ရောက်သွားတာနောက်တစ်ခါပြန်တဲ့ဘုအချင်းကြတယ်အဲ့လိုသွားနေလို့ကတော့တရားရဖို့ကတော်တော်ကြာတယ်ဒါကြောင့်အိမ်ကိုပြန်ရောက်တဲ့အခါမှာဘယ်လိုနေရမလဲဘယ်လိုတရားကျင့်ဆိုပြောရမှာသီလအကြောင်းလည်းပြောရမယ်ပြီးတော့တရားအထုတ်တဲ့နည်းကိုလည်းပြောရတယ်အဲ့ဒါဘာလဲဆိုတော့အိမ်ရောက်တဲ့အခါကျတော့ကိုကသွားသွားလာလာနှုတ်လို့ရှာလို့ရပြီလေအလုပ်ကိုပြန်လုပ်ရတယ်စီးပွားရေးလုပ်ရတယ်ဒါတွေတမိတွေစောင့်ရှောက်ရတယ်ခင်မွန်းတွေစည်းတွေအဲလူမျိုးရေးကိစ္စနဲ့အာယုံတွေကများသလားမပြောနဲ့ millions and millions of အာယုံတွေကောင်းတဲ့အာယုံမကောင်းတဲ့အာယုံရှိတော့အဲ့ဒီကောင်းတဲ့အာယုံတွေ့ရင်လည်းဘယ်လိုဒီးလို့ရမလဲမကောင်းတဲ့အာယုံတွေလည်းဘယ်လိုဒီးလို့ရမလဲဆိုတာကမ္မထန်ဆရာအဲ့ဒီမှာသင်ပေးလိုက်ရမသင်ပေးဘူးဆိုရင်ကျွန်တော်တို့အဲ့ဒါမသိ
မသိတဲ့ခါကျတော့ကျွန်တော်ကလည်းအဖြစ်ရှိမသိမှမသိတာမသိတဲ့ခါကျကိုယ်ရောက်တဲ့ခါကျကိုယ်ကဒူလေးသွားသွားလာလာဆက်ဆက်ဒီဗီဒီကြည့်လိုက်ရုပ်ရှင်တွေကြည့်လိုက်ဟောလီတွေထွက်လိုက်ဒါပြီးရောက်တိုင်းနဲ့ရံဖြစ်လိုက်ကြအဲဒီမှာခါကျတော့စိတ်တရားဟိုးအောက်ဆုံးပြန်သွားတယ်နောက်တစ်ခါတရားဆန်ကျလာပြန်တယ်ဒီတိုင်းသွားတယ်အဲလိုနဲ့ကျွန်တော်လေ့လာတာလေဘုရားလေးစုပွင့်သွားပြီဟောကြောက်ရင်ကြောက်မှာမဟုတ်ဘူးအဲဒီမှာကျွန်တော်လည်းပါတာပေါ့ဟောကျွန်တော်ကခုပြောနေကျွန်တော်ကမဟုတ်တယ်လို့ဖြစ်နေမဟုတ်ဘူးကျွန်တော်လည်းပါတာပဲအဲ့တော့အရေးကြီးတာကဒီနေရာကတိတ်အရေးကြီးတယ်။တရားမထိုင်ခင်တဲ့အခါမှာတိလယူတာတော့မှလေစကားဖြတ်ပြောမယ်။ကျွန်တော်တို့က၅ဘာတိလယူလဲဆိုရင်ဓမ္မမစ္စရယ်တိလိုက်တယ်။စာအုပ်တွေတချို့မှာ၅ဘာတိလလုံရင်အပေတကားပိတ်ပြီတဲ့။၅ဘာတိလလုံရင်အပေတကားလုံးဝပိတ်ပြီလို့ပြောတဲ့ဆရာကရှိသေးတယ်။အဲ့ဒါတကယ်တမ်းပြောရင်စကားပြောတာနည်းနည်းလွန်သွားတယ်။၅ဘာတိလလုံလို့အပေကျတယ်ဆိုလုံးဝမဟုတ်ဘူးအဲ့တော့ပြောလို့ရှိရင်ကျွန်တော်တို့ကဟိုကနံပြောတယ်ဖြစ်တယ်ငါးဘာတိလမပြောနဲ့ဆယ်ဘာတိလလုံလဲပဲအပေကျတယ်ရသော်ပြားလက်ထက်မှာတိတ်တာဆိုတဲ့ယဟန်ကြီးရသော်ပြားနဲ့အသက်ကြီးတယ်ရသော်ပြားနဲ့တကြောင်နဲ့တင်းသုံးနဲ့ဆယ်ဘာတိလနေတိုင်းခံတယ်ရသော်ပြားဟောတဲ့တရားနဲ့နေတိုင်းနားထောင်တယ်သူကိုယ်နဲ့တရားနဲ့ချင်းတယ်ဒါပေမဲ့လို့အဲ့ဒီခေတ်မှာကဒီနည်းနည်းဘဝအနေထိုင်ချို့တော့အဲ့ဒီယဟန်ကြီးမှာအဲ့ဒီသင်္ကန်းလေးကနွန်းနွန်းဖက်ဖက်ကလေးပဲတော့ဝင့်နေစားတော့အဲ့ဒီမှာသင်္ကန်းလာကြည့်တော့ဟိုနဲ့တကားတကားမရှိတော့အဲ့သင်္ကန်းလေးကိုတော့ချိန်ပြီးတော့ဩော်ဒါလေးတော့ငါ့ကိုအခါဖွင့်ကြုံလို့ရှင်တော့ဒီသင်္ကန်းလေးကိုငါဝယ်ရမယ်ဆိုတော့ तू ကတိမ့်ထားတာမကောင်းရှင်တော့အဲ့ဒီမှာလည်း तू ကဟိုပေါ့ပြီဟိုနေကျွန်တော်တို့ဟိုနေဖြစ်သွားတယ်လေဒီလိုဆိုဆူဆူဒီကြကြပါကြားသွားတဲ့ခါစိတ်ကလေးကအဲ့ဒီမှာဆွဲတဲ့အခါကျတော့အဲ့ဒီသင်္ကန်းမှာဖြစ်တဲ့ဇဘိုးလေးသွားဖြစ်သွားတယ်။ဆက်ဆော်ပြန်သိတယ်။သိတဲ့ခါတော့စီနော်ဆယ်ဘာတရားကိုထိနေတဲ့ပုံကိုယဟန်တရားနဲ့ထိုင်တယ်မြတ်စွာဘုရားနဲ့နေတိုင်းတွေ့တယ်မြတ်စွာဘုရားနေတိုင်းဖူးနေရတယ်မြတ်စွာဘုရားပြောတဲ့တရားတွေနေတိုင်းနားထောင်ပြီးတော့ဘာဖြစ်လို့တိတ်တာကြီးကဇဘိုးဖြစ်ရတယ်။ငါးပါးတိလလုံဆိုရင်အပေကျတယ်ဆိုမင်းမယ်ဆိုရင်အဲ့ဒီပုံကိုဖြစ်လို့မရဘူး။တော့ငါးပါးတိလလုံရင်အဖေတကားပိတ်ပြီးလို့ပြောလိုက်တာဟာလေ very misleading မယုံနဲ့ဒါကျွန်တော်တရားဆရာတို့ကျွန်တော်ကဟို insert လို့ရောက်တယ်ဒါပေမဲ့လို့ဒီလိုပဲပြောရမယ်ငါးပါးတိလလုံနေဆိုရင်ငါးပါးတိလနဲ့အဖေမကြတော့တရားအထုတ်မလို့သေးပါဘူးလေဆိုတော့အဲ့ဒီမှာသွားရင်ဒုက္ခရောက်တယ်ငါးပါးတိလလို့အဖေတကားကိုလုံအောင်ပိတ်တယ်လို့မပြောဘဲနဲ့ငါးပါးတိလလုံရင်အပေကြဖို့ဟာ chance တော်တော်နည်းတယ်ဆိုရင်အဲ့ဒီ statement ကမှန်တယ်။ဒါကိုကျွန်တော်ကပြောတယ်။ဟုတ်စကားပြောလို့ရှိရင်တိတိကျကျတိတိချာချာပြောရတယ်။သူများတကောင် misleading ဖြစ်အောင်ပြောလိုက်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကတန်တရာမှာဒုက္ခပေးတယ်။ကိုကအဖြစ်ရှိတယ်။ငါးပါးတိလလုံလို့အပေတကားလုံးဝမပိတ်ဘူး။ငါးပါးတိလလုံရင်အပေကြဖို့ဟာ chance တော်တော်နည်းတယ်။အဲ့ဒါဆိုဟုတ်တယ်။ဒါကတိတ်တာပုံနည်းဟန်ကိုကျွန်တော်ပြောသလိုအဲ့တော့ပြောချင်တဲ့တိပ္ပံဒါအောင်မဟုတ်ဘူးကျွန်တော်တို့ကတရားလာအတွက်တကောင်ရှစ်ပါးတိလာယူလိုက်တာဘာကြောင့်ရှစ်ပါးတိလာယူရလဲဆိုတော့ကျွန်တော်ထမင်းနေပိုင်းဆိုင်အလုပ်တိစုတရားအထွတ်တဲ့ချိန်နဲမှာဆိုလို့ရှစ်ပါးတိလာယူရရှစ်ပါးတိလာမယူဘဲနဲ့ငါးပါးတိလာတရားအထွတ်ရတာပေါ့အဲ့ဒါကိုပြောချင်လို့ရှစ်ပါးတိလာယူမှတရားဝင်လို့ရရဆိုရင်အခုတရားစခန်းထွက်ပြီးအင်ရောတော့ရှစ်ပါးတိလာအမြဲယူရမှာဆိုရင်ဘယ်ယူနိုင်လဲအဲ့တော့ရှစ်ပါးတိလာမယူငါးပါးတိလာနဲ့ရရဆိုရင်အဲ့ဒါကိုကျွန်တော်ပြောပြချင်လို့ဈာဖြတ်ပြီကျွန်တော်တို့မဂ်ဂင်၈ပါးရှိတယ်လေဓမ္မမိတ်ဆွေတို့ကျွန်တော်တည်ပြီးလားအဲ့တော့ဓမ္မအောက်စုလေးဒါလေးကျွန်တော်ခဏဈာဖြတ်ပြီးတော့ခဏလေးပြောဒါလေးကကျွန်တော်ဘဟုသုတတဲ့ကမ္မဋ္ဌာန်းထိုင်တဲ့ခါမှာဒါလေးကတိတ်အရေးကြီးတာကျွန်တော်ကဓမ္မသင်္ကပ္ပဓမ္မဒေတိဓမ္မသင်္ကပ္ပဒီလိုရေးလိုက်ဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပဉာဏ်ရေးလိုက်လို့ရှိရင်ဒီလိုပေါ့ဒီမှာသမာဝါစာဓမ္မကမန္တဓမ္မအာဇီဝမဂ်ဂင်၈ပါးကိုကျွန်တော်ရေးရလေဓမ္မအာဇီဝဓမ္မဝါယမဓမ္မတတိဓမ္မသမာဓိတဲ့မဂ်ဂင်၈ပါးကိုပြောမယ်ဆိုလို့ရှိရင်ဒါကသုံးအုပ်စုဒါပညာဒါသီလဒါကကျွန်တော်တို့ဟိုပါပေါ့သမာဓိ
တိရသမารိပညာတိခါ၃ပါးဆိုတာအဲ့ဒါပဲလေ။ဒါကြောင့်ဒီတိခါ၃ပါးကိုကျင့်နေရလို့တိခါဘုဘိုးဆိုတာ။အတိခါဆိုတော့ကျင့်စရာမရှိတော့ကျွန်တော်တို့ကဈာရေကနေဝတိခါနာတိခါဆိုတော့ကျွန်တော်တို့ကကျင့်နေလို့တရားသူလည်းမရသေးဘူးဆိုတော့ထားပါတော့။ဒီအုပ်စုမှာပညာအုပ်စုဒါတိလာအုပ်စုသမာဓိအုပ်စုမဲ့ခင်၈ပါးမဲ့ကိုကြာကျင်လို့ရှိရင်ဒီလမ်းကွာဒီလမ်းကလွဲလို့ဘယ်ဟာမှသွားလို့မရဘူး။မဂ်ဂင်၈ပါးအဲ့တော့ကျွန်တော်သိထားမှာကမဂ်ဂင်၈ပါးကိုလိုချင်တဲ့အတွက်ကြောင့်မဂ်ဂင်၈ပါးနဲ့ဆံရပညာမဂ်ဂင်၈ပါးနဲ့ဆံရတီလမဂ်ဂင်၈ပါးနဲ့ဆံရတမာဓိအဲ့ဒီဟာတွေကိုချင်းရတာ၅ပါးတီလကလူပုဂ္ဂိုလ်တာမန်ပုဂ္ဂိုလ်တွေချင်းတဲ့တီလကျွန်တော်ကတရားထူးရခြင်းနဲ့ဆိုရင်၅ပါးတီလမကဘူးဘာကျင့်ရလဲဆိုတော့အာဇီဝိထမကတီလာဆိုတော့ကျွန်တော်ကျင့်ဩအာဇီဝိထမကတီလာအဲ့ဒါကြီးကျွန်တော်ကမသိဘူးမသိတော့အိမ်ပြန်သွားတယ်၅ပါးတီလာလေးနဲ့ပဲဆက်ပြီးတော့တရားတွေကျင့်တယ်မလုံလောက်ဘူးမဟုတ်ဘူးလုံလောက်တယ်ဘာဖြစ်လို့အဲ့လိုပြောရလဲဆိုတော့အာဇီဝိထမကတီလာက၈ခုခမင်းစားလို့ရဒါပြန်တော့ဘာကွာဝါလဲဘာပူဝါလဲဆိုတော့ကျွန်တော်တို့ကမှုတာဝါတာဣမနာဝါစာပရုဒ္ဒဝါစာတမ္ဖပလပဝါစာအဲဒီဝစီကံတမဝါစာဆိုတာဒါကိုပြောတာမှုတဝါဒလေးတစ်ခုတည်းနဲ့၅ပါးတိလာမှာမှုတဝါဒလေးတစ်ခုတည်းကိုထိမ့်ပြီးတော့တရားရင်အားထုတ်ပြီလို့ရှိရင်မဲ့ခင်တိလာမဖြစ်တဲ့အတွက်ကြောင့်မဲ့ရဖို့မလွယ်ဘူးဒါကြောင့်ကျွန်တော်တို့မဲ့ဒီမဲ့ဒီပါးကြောက်ကိုခဲရင်းနေဆိုကျွန်တော်အဲ့ဒါကြီးမသိဘူးမဲ့ခင်၈ပါးကိုရအောင်လုပ်နေတဲ့ပုဂ္ဂိုလ်ဒီမဂ္ဂင်တိလကိုလုပ်ပါတယ်အဲ့ဒီအာဇီဝိထက်ကတိလဆိုမဂ္ဂင်တိလဘာဖြစ်လို့လဲဆိုတော့မှုတာဝါဒမပြောဘူးဒါ၅ပါးတိလပဲပိတုနဝါစာပရုဒ္ဒဝါစာတမ္ပပလဘဝါစာဆိုတာတမဝါစာကိုပြောတာတမကမန္တကြတော့ဒီမှာကျွန်တော်ကအာဇီဝိထမကတိလဆိုအာဇီဝိထမကတမဝါယမတမအာဇီဝအတက်မွေးကြောင်းလဲမှန်မှန်ကန်လုပ်မယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့ကစောင့်ထိန်နိုင်မှာအဲ့ဒီပုဂ္ဂိုလ်ဒီမဂ္ဂင်တိလကိုစောင့်တယ်။ဒါကြောင့်ကျွန်တော်အိမ်ပြန်သွားရင်တိလယူတဲ့ခါမှာမဂ္ဂင်တိလကိုယူတတ်ရတယ်။မဂ္ဂင်တိလမဟုတ်ဘဲနဲ့၅ပါးတိလနဲ့သွားတရားအထုတ်နေတိလတွေမလုံလောက်သေးလို့ကျွန်တော်တို့ကခုနပြောတဲ့အိန္ဒြေ၅ပါးပို၅ပါးဟာအမွှန်းတင်လို့မရဘူး။အယောင်တောက်အောင်လို့ပုတ်တတ်လို့မရတဲ့အတွက်ကြောင့်တရားအထုတ်တဲ့ခါမှာမဂ္ဂင်တိလကိုစောင့်တည်ရတယ်ကြောင်အိမ်ကိုပြန်တဲ့အခါမှာကျွန်တော်တို့ရဲ့ကမ္မထမ်းဆရာကြီးကမင်းတို့တော့အိမ်ပြန်သွားပြီနော်ငါးပါးတိလာနဲ့မရဘူးမဲ့ခင်တိလာကိုဒါကိုစောင့်ထိန်နိုင်မှာဘာဖြစ်လို့ဆိုတော့အကုသူအများဆုံးကဗဇက်ကလာတာလေမုဒဝါဒတခုကိုရှောင်ယုံနဲ့မပြီးသေးဘူးသူများတကာရဲ့ချစ်ရှင်ကိုပွဲအောင်လုပ်မယ်စကားပြောတာကြမ်းတမ်းမယ်အကျိုးမရှိတာတွေပြောမယ်အဲ့ဒါတွေပြောရင်လည်းမဲ့ခင်တိလာကိုဆန့်ကျင်လို့တိလာမပြည့်စုံဘူးလို့ခေါ်တယ်တဲ့တိလမပြည့်စုံဘူးဆိုရင်တရားရဖို့ကမလွယ်ဘူး။တမာတိမပြည့်စုံတာတော့ကိစ္စမရှိဘူး။တိလကကျွန်တော်တို့တရားအဖြစ်ပုံမှာအခြေခံဖောင်ဒေးရှင်းဒါကိုမလုံလောက်လို့ရှိရင်မဂ္ဂင်၈ပါးကိုရှင်းလို့မရဘူးတဲ့။ဒါကြောင့်လို့ကျွန်တော်တို့ကအဲ့ဒါကိုကျွန်တော်မသိတဲ့အခါကျတော့အိမ်ပြန်တယ်၊၅ပါးတိလနဲ့တရားတွေအားထုတ်တယ်ခဏိကတော်ပြီးလုပ်ပါ။ကောင်းတယ်။တိလကလိုနေသေးလို့ချက်ချင်းတရားမတက်နိုင်ဘူး။အဲ့ဒါကျွန်တော်တို့ထိုးရင်းချက်အဲ့ဒါကိုကျွန်တော်သိရတယ်။ဟုတ်တယ်။အခုကျွန်တော်သင်တန်းလေးအခုဒီတက်ဆိုဒါကျွန်တော်ကအရှင်းရှင်းလင်းလင်းပြောတာ။တမဝါစာတမကမန္တတမအာဇီဝဆိုတဲ့တိလမဂ္ဂင်ဒီ၃ပါးကိုပြည့်စုံဖို့ကမဂ္ဂင်တိလအာဇီဝဓမ္မကတိလဆိုတော့ကျွန်တော်ယူရတယ်။ဓမ္မမေရှိလို့ကမ္မထာပိုင်းရောက်လာတယ်ဝိသုတိမေရောက်လို့ရှင်အဲ့ဒီတိလကိုဘာခေါ်လဲဆိုတော့အာဒီဓမ္မစရိယာတဲ့ဓမ္မစရိယာတိလာလို့ခေါ်တယ်။အဲ့ဒါပြီးတော့မှကျွန်တော်ကတရားတက်ချင်ရင်အာဘိတမအာဒီဆိုတာအစတရားအထုတ်တဲ့ပုဂ္ဂိုလ်တွေဟာဘယ်တိလာနဲ့စတယ်ဆိုမဲ့ခင်တိလာကိုစတယ်။အဲ့ဒါကအမှန်မြင့်မြတ်တဲ့အချင်းတမက်တဖို့ရဖို့အတွက်အဲ့ဒီတိလာကိုကျင့်တော့မှအာဒီဓမ္မစရိယာလူပုဂ္ဂိုလ်တွေမှာဆိုလို့ရှိရင်အဲ့ဒီအာဇီဝိထက်ကတိလာယဟန်နေမှာ222ခွန်ဟောအဲ့ဒါကဘာလဲဆိုအခြေခံပဲရှိသေးတယ်တဲ့အဲ့ဒီဒီလာပြီးတော့မှအာဘိဓမ္မ
ตีละจ่ารออินทรีย์อัตตังวราสัชชิติอินทรีย์อัตตังวราจ่ารออินทรีย์5บาทุเท่งอ่ะอินทรีย์5บาสัมมาเนี่ยสิอินทรีย์นาอินทรีย์นครอินทรีย์ปะสะอินทรีย์กูอินทรีย์เอริหาริกูเท่งไหนเนาะมาอินทรีย์อัตตังวราตีละเอริหาริลึกกว่าเนาะมาเอริปุพพุตีตีละฤทธิ์ปิสุงโลตมะฤทธิ์ฤอากองน่ะฤปัญญาฤอากองน่ะฤตะแม่ตะปูยากว่าจารย์เราอะไรไม่ทีงาบาตีละฤเนี่ยตั้วไปแล้วคณิกะตะฤฤลุ้งๆๆๆเอ้ผู้ตาวาดาเรามาเปียวกูแล้วไปดูนาวาสา
မှာတရားကြီးအမဲရာအမှတ်တရားလေးနဲ့ဒီအမြဲတမ်းဒီဟာရဲ့တတိယမြဲနေမှာပေါ့ဘူးလေပုထုရှင်ဆိုတော့လွတ်သွားတဲ့အခါလွတ်မယ်ကိစ္စမရှိဘူးအတန်းနဲ့ဆိုအတန်းဆိုကြိုးစားကြွန့်ဒီတတိလေးတွေကထိန်းထားတာ maintain လုပ်ထားတာနောက်တစ်ခါတရားစခန်းလာဒီလိုပဲဒီလိုသွားရင်သွားနေပါရမီတွေပြည့်တယ်ဆိုတာအဲ့ဒါကိုပြောတာဒါကြောင့်ကျွန်တော်ကဒီမှာပရိက္ခန်ဆိုတာအဲ့ဒါတွေပြောတာပရိက္ခန်ဆိုတာကကျွန်တော်ကအိုဘလိုပေါ်နေတရားအသားထုတ်လိုက်လို့အာတရားအခန်းရဲ့ဘုရားကန်းတွေကိုဝင်အဲတင်မင်ငွေလေးထိုင်ပြီးတော့မျက်စိလေးမြိတ်အသက်ကလေးမှန်မှန်လေးရှိပြီးတတိလေးထားထုတ်တယ်ဒါမှမဟုတ်ကျွန်တော်ကပရိက္ခန်ကိုလွတ်နေတယ်အခြေခံတွေကိုလွတ်နေတယ်တကယ် basic ခါတွေလွတ်နေတဲ့အခါကျတော့တရားတွေအထုတ်ဝင်မဲ့တက်စင်တက်လောက်မတက်ဘူးကျွန်တော်ကလူပင်ပန်းပြီးတော့အချို့ကသိမရဘူးဒါကြောင့်ကျွန်တော်သင်တန်းတွေကျွန်တော်တက်ရတယ်ဒါတွေကိုသိသွားတဲ့အခါကျတော့โอ้งาดาริโลณีเตราโกสรติได้อาคาจารมาปูပြီးတော့အကျိုးရှိတယ်အဲ့တော့သင်္တန်းတက်ရတယ်ဆိုတာကျွန်တော်တို့ဗုဒ္ဓဘာသာမှာကျွန်တော်ကသင်မသိတယ်သိတော့မှကျင့်တယ်ကျင့်တော့မှရတယ်ဆိုတော့ငင်္ဂါလေးရှိတယ်လေအဲ့တော့ပထမဆုံးကျွန်တော်ကအရင်သင်ရတယ်သိပြီဩဟုတ်ပြီ theory ကသိပြီအဲ့ဒီလိုလုပ်နေတာတွေကိုပြည့်စုံအောင်လုပ်တာကိုပရိက္ခန်လို့လည်းခေါ်တယ်တဲ့ဟုတ်ဟုတ်ပြီဒါတွေပြည့်စုံနေထားပါတော့ညာစင်ရလဲတက်လာပြီတော့ကျွန်တော်က assume that we have done this one အာကျွန်တော်ဒီဟလာဟိုဒီ magnet တီလာလဲကျွန်တော်ယူထားပြီးပြီးဟာတမာတိလဲတက်လာပြီတက်လာပြီအဲ့လိုယူဆလိုက်ကြကြအောင်နဲ့အဲ့တော့ပရိကောင်ဆက်ပြောတော့အဲ့ကျွန်တော်ကတမာမေဖြစ်လို့သဘောတူပါတယ်နော်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်တို့ကအဲ့တော့ဒါလေးနေကျွန်တော်သိပါပြီအဲ့တော့တမာမေဆိုတော့တရားစကားကိုဝင်လို့အိမ်ပြန်နေဆိုရင်ကမ္ဘာတန်းဆရာလေးကပြောဒီဖြစ်စေမပြောဒီဖြစ်စေကျွန်တော်တို့ကမဲခင်ဒီလာကိုကျွန်တော်ကဆက်ဆက်ပြီးတည်ရမယ်အဲ့ဒါလေးလည်းကျွန်တော်စာအုပ်လေးနဲ့ဟိုစာရွက်ကလေးနဲ့ဒီထဲမှာတော့ထည့်ပေးပါမယ်ဒါကလောလောဆယ်ဒီဝီတီဘိုင်းမလို့ကမ္ဘာတန်းဘိုင်းကျတော့အဲ့ဒီခါမှာတေးချကျွန်တော်ကလာမယ်လေအဒီမင်းကဒီလာကိုဘယ်လိုယူရလဲပရိက္ခံကိုဘယ်လိုလုပ်ရလဲဆိုတော့လာမှာပေါ့အဲ့ဒါကိုပရိက္ခံဆိုတော့ဟုတ်ပြီတရားကြီးအားထုတ်တော့ဝိပဿနာကြီးတက်လာတယ်ဗမာတိကလည်းကောင်းလာတယ်အဲ့တော့တမာတိလည်းတက်လာပြီဆိုတော့တမာတိတွေတက်လာပြီဆိုတဲ့အခါကျတော့ကျွန်တော်တို့ကရုပ်ပင်နံတွေကိုသဘောသဘာဝအတိုင်းအမြင်ကကောင်းလာတဲ့အခါကျတော့ဆိုတော့အဖြစ်နဲ့အဖြစ်ကိုမြင်လာပြီဟုတ်ဆိုတော့ဒီပရိက္ခာကိုကျွန်တော်ဉာဏ်စင်နဲ့ရှင်ပြီးပြောတော့မှာအဖြစ်တွေအပြည့်တွေမြင်လာပြီဆိုတော့ကျွန်တော်ကိုယ်ကြီးကပြောသလိုယုံနံရဲ့သင်္ခါရတရားကိုကျွန်တော်တို့ကလေ့လာတဲ့အခါကျလို့ရှိရင်ယုံနံရဲ့သဘောကပြစ်တာနဲ့ပြက်တာကိုပဲကျွန်တော်ကထင်ထင်ရှားရှားကျွန်တော်လေ့လာလို့ရတယ်မှတ်လို့ရတယ်ဝိသိစိတ်တစ်ခုမှာဟိုနေ့ကလည်းကျွန်တော်ပြောခဲ့တယ်စတယ်ဖြစ်တယ်ဖြစ်တယ်ပြက်တယ်ကိုမြင်တယ်အထဲမှာဖြစ်နေတဲ့ဥပ္ပတ္တိပဲမှာ ठी ဆိုတော့ကျွန်တော်ကမှတ်ဖို့ကတိတ်မလွယ်ဘူးဥပ္ပတ္တိနဲ့ဘင်ကိုတော့ကျွန်တော်ကရတယ်ဘာလို့ဖြစ်ဖြစ်ချင်းကိုကျွန်တော်သတိလေးထားမိတယ်တမာတိကောင်းရင်ပြတ်သွားတာလေးကိုတမာတိကောင်းရင်သိတယ်အထဲမှာဖြစ်နေတဲ့ပါကိုအလဲအစင်ကိုကျွန်တော်ကသိဖို့ကတိတ်မလွယ်ဘူးတဲ့ဒီမှာလည်းရှိလို့ရှိရင်လေအဲဆုံးနဲ့နောက်ဆုံးကိုပဲကျွန်တော်တွေ့နေတာဖြစ်တာနဲ့ပြက်တာမှတ်လို့ကလွယ်တဲ့အတွက်ကြောင့်အဲဖြစ်တာပြက်တဲ့ယုတ်ရည်နံရဲ့အဖြစ်အပျက်ကိုပဲကျွန်တော်လေ့လာတဲ့အခါတဖြည်းဖြည်းသဘောပေါက်လာတဲ့အတွက်ကြောင့်အဲဒီဉာဏ်ကိုကျွန်တော်ဥဒိယဝေယဉာဏ်လို့ခေါ်ပါတယ်မအတူပေါက်တိပဲကျွန်တော်ထားဥဒိယဝေယဉာဏ်ဟုတ်ပြီယုတ်ဒီနာနေရဖြစ်တာတွေပြက်တာတွေဖြည်းဖြည်းဖြည်းထင်ရှားလာတဲ့အခါကျတော့တမာတိအားတွေကကောင်းလာတဲ့အခါမှာအဲ့ဒီအဖြစ်အပျက်ဉာဏ်ကဥဒိယဘယဉာဏ်တွေဆိုတော့ကျွန်တော်ကပင်ကဉာဏ်ဆိုတာပေါ်လာဘယ်လိုဖြစ်တယ်လဲဆိုတော့အဲ့ဒါကိုကလုံယူလို့မရတဘာဝတရားဓမ္မနိယာမအရာအဖြစ်အပျက်တွေကိုရှုနေတဲ့အကြောင်းအရာလေးတစ်ခုကို
ဟိုကဖြစ်တာလေးမြင်လိုက်တယ်ပြက်တာလေးကိုမြင်လိုက်တယ်နောက်ဆုံးတမာတရားကောင်းလာတဲ့ခါမှာအဖြစ်ကနည်းနည်းလေးပိန်သွားပြီးတော့အဖြစ်တရားခိုထင်ရှားလာဒါကြောင့်လို့ကျွန်တော်တို့ဘုဂုဆရာတော်ဖျားကြီးဆိုလို့ရှိရင်ကျွန်တော်တို့ဆုံးမလေးရှိရဲ့ရုပ်ပြင်နန္ဒီရဲ့အပြက်ကိုမြင်အောင်ရှုနော်အပြက်ကိုမြင်အောင်ရှုဆိုတော့ကျွန်တော်တို့အတိတ်တွေအောက်လွဲပြီးတော့ရုပ်ပြင်နန္ဒီရဲ့လက္ခဏာမြင်ဆိုရင်အပြက်တွေအပြက်တွေဖြစ်တယ်ကိုကကိုအတင်း force to လုပ်ပြီးတော့ဒါအပြက်အပြက်လို့အလို့သွားမရှုအောင်ကိုကကိုယ်စိတ်ထဲမှာဘာပေါ်လာလဲအဖြစ်နဲ့အပြက်ကိုမြင်အဖြစ်နဲ့အပြက်ကိုပဲမြင်တာဟုတ်ရှိတဘာဝအတိုင်းမရှိဘာမှကိုကသွားပြီးတော့ဟိုကိုကကိုကိုသဘောနဲ့ကိုဟိုကပြောင်းပြီးတော့ဟိုက force လုပ်ပြီးတော့မရှုအောင်မရှုအောင်အဲ့ဒါကကျွန်တော်တို့ရှင်ရွှင်းနဲ့အပြည့်ညာကိုရလာတဲ့ခါကျတော့ပင်ကညာဆိုတာအလိုလိုဖြစ်လာဒီဟာကလည်းပဲဝိသိစဉ်လိုပဲသူ့ဟာသူဖြစ်လာတာကျွန်တော်တို့ကနေပြီးတော့ဖန်တီးလို့လည်းမရဘူးကျွန်တော်တို့ကနေပြီးတော့ဒါကိုအတင်း force လို့လည်းမရသူ့သဘောနဲ့သူဖြစ်လာဥဒိယပြညာပင်ကညာပင်ကညာဖြစ်လာတယ်ကအပြည့်ဒီပဲမြင်လာတဲ့ခါကျတော့ဘယ်လိုဖြစ်လာလဲဆိုလို့ရှိရင်ငါကဝိတယ်စားတယ်ပွားတယ်လာတယ်ဒီသားစုနဲ့နေတော့ဟောလီးတည်းတွားတယ်တကယ်တမ်းကျတော့ဒါရီယာတစ်ချင်းနဲ့တစ်ခါတစ်ချင်းတစ်ခါကြလို့ရှင်ပျက်စီးတဲ့သဘောရှိမှပဲဆိုတဲ့ဟာကကိုယ်စိတ်ထမှာဝင်လာအဲ့တော့အဲ့ဒီအပြက်သဘောတွေကပဲဦးစီးဦးစီးပြီးတော့နေစင်နေစင်မြင်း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 လာတဲ့အခါကြတော့ဘလို့ဖြစ်လာလဲဆိုရင်တန်ဝေကတရားဆိုတော့ဝင်လာငါကုလုံနေတာတကယ်တမ်းကြတော့ဘလို့အတွက်လုံနေတာလဲငါမီလီယံအဖြစ်ကြောင့်ငါကျူးစားနေတာဘလို့ထွက်လဲငါတည်ခေါ်တော့ငါ့ကိုပစ္စည်းတွေအကုန်ထားပြစ်ခဲ့မှာတပိပိသဘောပေါက်လာတဲ့အခါကျတော့အဲ့ဒီခါမှာဖြစ်လာတဲ့ဉာဏ်ကကျွန်တော်ကဘာခေါ်လဲဆိုရင်ဘယဉာဏ်ဆိုတော့စာထဲမှာတော့အဓိပ္ပာယ်ကဘယဉာဏ်ဆိုတော့ကြောက်တဲ့ဉာဏ်အဲ့တော့ဘလို့ဖြစ်တယ်လဲဆိုတော့ဘယဉာဏ်ပေါ်လာပြီဆိုရင်လူတွေကအဓိပ္ပာယ်ကစာအုပ်ဖတ်တဲ့အခါကျတော့ဘယဉာဏ်ကြောက်တယ်တဲ့ဘယဉာဏ်အမှန်ကဒါစာအုပ်ထဲကအတိုင်းမလို့တော့ဘာသာပြန်ချရတာကြောက်ချင်းတကယ်တမ်းကျတော့တရားအထုတ်တဲ့လူကဘယ်ကြောက်တော့မလဲသူကြောက်တာကဒီတန်ត្រာကြီးမှာငါဒီဘဝတည်နောက်တစ်ခါဘဝတစ်ခုဖြစ်နောက်တစ်ခါဟာဒီလိုပဲသွားမှာတကယ်တမ်းကျတော့ဒါကမကောင်းဘူးကြောက်ရှာပါလားဆိုတော့သူကြောက်တဲ့အကြောက်ကတန်ဝေကအကြောက်ဒါပေမဲ့တရားလာအစ်စ်ခံတဲ့ပုံကိုယ်ရဇာလေးပါလေးနည်းနည်းဖတ်တယ်ကဒီဘုရားဟာကြောက်တယ်လဲဆိုတော့ဘုရားဘလို့သွားတရားလျှောက်တယ်လဲဆိုအရှင်ဘုရားတပည့်တော်လေးတရားတွေအထုတ်တာအဖြစ်နေပြနေမြင်တော့တခါတည်းတပည့်တော်ကြောက်လာတာဘုရားအခုဆိုတပည့်တော်တရားစခန်းကိုတရားလာထိုင်ရမှာတော့တပည့်တော်ကြောက်နေတာလေတရားတော်စဉ်းစားနေပါလေမာကွာတရားစခန်းမှာအစားအသောက်မကောင်းတော့သူကအိမ်ပြန်ဖို့သူအကြောင်းရှာတယ်ဆရာတော်သွားတော့တပည့်တော်ကကြောက်နေပါလေဘုရားတရားဆောင်မထိုင်ရင်တော့အိမ်ပြန်ခြင်းတဲ့စိတ်တွေပဲပေါက်နေပါလေဘုရားလို့သွားပြောတာကစာဖတ်ပြီးသွားပြောတာခုံကြီးကိုသွားလှည့်နေတယ်လေအဲ့တော့မှန်းသူကတရားစကားမှာကြတော့ဟိုကတက်တက်လို့စားရတဲ့အစားတော့ကညနေသားမစားအောင်ဆိုတော့ तू ကမနေကျင်တော့ဘူးလေအဲ့တော့ तू အကွက်ရှာရတာပေါ့အဲ့တော့ဒီတော့ဒီကမကြီးရဆိုလည်းပြန်ပါတော့ဗျာဆိုတော့အဲ့ဒါအဲ့တော့လူတွေကဘယ်လိုဖြစ်လဲဘယညာဆိုကြောက်တယ်ဆိုတာကလေဘာမှကြောက်တာမဟုတ်အဲ့ဒီလောက်အဆင့်ရောက်သွားပြီအဲ့တော့တရားမထိုင်တဲ့ကိုမနေနိုင်တော့ဘူးတရားကမမှဖဲကိုမနေနိုင်တော့မှတ်လာပြီအဲ့တော့ तू ကြောက်နေတာကကျွန်တော်တို့လူဘိန်းနေပြောနေတဲ့အကြောင်းမဟုတ်ဘူး။သူကတန်တရာကိုမျောကိုးပြီးတော့ကြောက်တာအဲဒါကိုဗယညာလို့ခေါ်တာ။ဒါပေမဲ့လူတွေကထင်နေတာဗယညာဆိုကြောက်နေကြောက်နေတာအဲဒီမှာသူကစောင်းထဲကအိဗယ်ပြန်လာတော့ကြောက်ချင်းဆိုတော့ကအမှန်တကယ်တမ်းပြောရင်တန်ဝေကရသွားတဲ့အညာဖြစ်လာပြီ။အဲဒီတော့အဲ့ဒီအစင်းတော့ရောက်ပြီဆိုရင်ဆူလာတောတာပံကိုခေါ်ပြီ။ဆူလာတောတာပံဆိုလို့ရှိရင်ဒီဘဝကိုတည်လို့ရှိရင်တေချာပေါက်ငရဲမကြောက်ဘူး။ဒီဘဝကိုတော့အမှန်ကန်တဲ့ဆူလာတောတာပံအဲ့ဒီတော့အကျိုးရှိတော့တရားတွေအားထုတ်မယ်ဆိုရင်အဲ့ဒီဘုရားဗျာညာပင်ကညာဗျာညာတော့ရောက်ပြီဆိုရင်တော့အဲဓမ္မမိတ်ဆွေတို့အေးအေးဆေးဆေးသိလို့ရတယ်။ဒါကကျွန်တော်ကဟိုစောင့်ထက်အတိုင်းပြောပြ။အဲ့တော့ဗျာညာပြောတော့ကျွန်တော်ဒါလေးကိုရင်ပြအောင်လုပ်ရမယ်နော်။အဲ့တော့အာတိနဝညာဆိုတာအာတိနဝဆိုတာဒီအခုကိုနေထိုင်စားတောက်ဝတ်စားနေရတယ်အဲ့ဒါအနှစ်သာရမရှိတော့ဘူးဆိုတော့တိပါ။ဟာလာဟင်းင်းတကယ်တော့ကျွန်တော်ငါလုပ်နေတာတွေကဟန်ပြရည်ပဲဆိုတော့ကတိလာ။ဒါပေမဲ့လို့ဟာမြရတယ်ဆိုတော့ဒါတွေကမလုံတော့ဘူးလို့မလုံရဘူးလို့လည်းမဟုတ်ဘူးနော်ဥပမာအားဖြင့်ပြောမယ်အမျိုးသမီးတွေဘက်ကကြည့်မယ်ဆိုတော့အမျိုးသမီးဆိုမင်းနဲ့အရာထားလာလို့ဆိုရင်အလှပြင်ရတယ်ဆိုပြင်နေလို့ရတယ်အာတခါတော့စပင်းနေရှူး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 တခါတော့ငကုံးမွေးတွေဆွဲရတယ်ဒါပေမဲ့လို့တရားအထုတ်တာလို့စောင်းပြောတာမဟုတ်ဘူးနော်ငကုံးပြောတာပြေစားကြည့်ကြတယ်အဲ့တော့ဒါကအာလီမြင်တာပဲပြေအဲ့တော့အဲ့လိုလောက်တာကတရားအမထုတ်ခင်တော့မလီငါမျက်ကုံးလေးကလှရတယ်ငါတို့လှတယ်လို့ဘယ်နှယောက်ရှိလဲနှကန်းနေဆိုလဲငါနှကန်းလေးကဖောင်းပေါင်းလေးအဲ့ဒီဟာတွေကအကုတ္တေဝင်တာတကယ်တရားအထုတ်လို့ရပြီဆိုသူကအလုတ်သဘောရတာလူမြင်ကောင်း presentable ဖြစ်အောင်သူကလုပ်ပေမဲ့လို့သူ့စိတ်ထဲမှာဂုဏကလို့အကုတ္တေစိတ်တွေမဝင်တော့ဘူးဒါပဲကွာသွားအဲ့တော့
တရားထိုင်တဲ့သူကအစမပြောင်းဘူးဆိုတော့မဟုတ်ဘူးပြင်လို့ရတယ်စိတ်ပေါ်မှာမဟုတ်သေးတာဒါကိုကျွန်တော်ပြောနေတာလေအဲ့တော့အဲ့လိုဖြစ်တဲ့ကတော့အနှစ်သာရမရှိမှန်းကိုသိလာတယ်တဲ့အာဒီတော်ကညာအနှစ်သာရမရှိဘူးဆိုတော့မဟုတ်တဲ့ဟာအနှစ်သာရမရှိရတယ်ကိုလွတ်မြောက်ချင်တာလေမဟုတ်စိတ်ကမတန်ညာလွတ်မြောက်ချင်တာလေငါဘယ်လိုလုပ်ရင်ကောင်းမလဲ အဲ့လိုမျိုးခိတ္တာမြင့်တာတွေပဲငါရှုနေရတယ်အပြည့်တည်ရှုနေရတယ်အပြည့်တည်မရှုနေနဲ့အဲ့ရတာဝန်ကရတယ်ဒါငါတို့လက်ဖို့ဆိုရတယ်ပဲငါမှတခြားဘာမှ ပဋိသင်္ခာသင်္ခရုပ္ပညာဆိုတာပဋိသင္ခာဉာဏ်ဆိုတာကပဋိစရာအပြံပြံအလန္တာသင်္ခါရဆိုတရားတွေပဲအပြံပြံအလန္တာဒါကိုပဲထက်ခါထက်ခါရှုတာကိုပဋိသင်္ခာဉာဏ်လို့ခေါ်ပဋိသင်္ခာဉာဏ်ပြီးတော့သင်္ခရုပ္ပညာဉာဏ်ဓာတ်မှာဝဒါကြောင့်မလို့စုကြည့်ပံတဲ့ပုံကိုယ်တွေကလေဘုရားစုပံပစ္စဝေကအဲဒီဒီဒီပစ္စကဘုရားစုပံတဲ့ပုံကိုယ်တွေမဟာသာဝကအေကသာဝကစုကြည့်ပံပုံကိုယ်တွေကဒ
so piano is so giro ma to a egado ga piano so through a thought of an emphibu. I think a rubagan yan yado abiro, yadoaro. But the mammy so tiaru me and same a boon, eh, when they so deep and a pinima, and I do ero, eddy. But even can yan out yarabo, general, here we is in a bills, and how pretty can of course. Erabo pretty can of course. Ero, Nimaga. Ubisasuraga, the Majanga Nima, Yala, the Tamari, the Argona, anything else, think Rubega and Ansura. Think Hara the Yari, Ubika Lubro, Eraga, Ubika Sevao, Tiboma, think Rubega Nyans, or Gila Ria. Ubika Sevao, Matime, think Rubega Nyans, or think Hara, you should little Shua Mesra, below Shua, my little major on Matilo. Era, they are to the Boguri, Ubika Sevao, the General Gila. They shall not let a Kajama, think Rubega Nyama, below. Harigo Ubega Tam Neso Kira Era Ujano Ubeza Alu Koleta O Eri Nyana Yolavi who are di woma panri balo meku jame a can shila vi so ye bafile so a new loman is a bongu de dalu matali general putus in ya divemani lit di memma jag and dabu tus in ne daji veka general aria ne ero di putus in and we will chapi lo aria and we will win bosura young time will no meow ตู้โกอศีเปียอะเดปโตรพี่อ่อนลุกไปอ่ะเออโพธุษินอเนยะนี่ปิ๊ดอริยะเนี่ยโตตั้วโพสึกาดิอนุโลมัญญังกาตู้อ่ะนี่ปิ๊ดอะเดปโตรไปได้คือเอามาหลูเนี่ยสิทธิ์นี่ตบอดอกงลงอ่ะทะเพียงนูญญาเปาะเปียงลาดิได้อาคาจ่อแม่โกย่องไหนเดเนจ้าหมัดไดกอตรุโกย่องน่ะเอริกอตรุโกย่องนี่แหละอฉิงกาละไอ้ปริกานี่ปิ๊ดกอตรุโกย่องได้อฉิงกาละมาอเนสะดุกขะอนัตตะลักษณะ 3 ပဲဒါလေးကျွန်တော်ပြောပြီးခဏတော့ကျွန်တော်ဒီပြိနာကြတာပေါ့ကာလိဝရလိုက်လို့ရှင်စကားပြတ်သွားရင်မကောင်းလို့အဲဒီမှာအနိစ္စဒီတဲ့ဘောကိုနေ့ကျွန်တော်ပြောရတော့ဒီပါပြီဆိုလို့ရှင်နောက်ကဟာဒီရှိသေးတယ်ဆိုတော့အနိစ္စဒုက္ခအနတ္တကိုကြိုတိုလေးရေးကျင်လို့အနိစ္စဒီလို့ရေးလိုက်တာအဲ့တော့ဒီမှာကျွန်တော်ကအနိစ္စဒုက္ခအနတ္တလက္ခဏာဆိုတော့ဒီနေရာလေးမှာဆိုကျွန်တော်စာရရေးရမှာများတော့ဒီပရိက္ခ
ရပ်သွားပြီးတော့နောက်တစ်ခုပေါ်လာတယ်တည်မြဲမှုမရှိဘူးဆိုတဲ့အနိစ္စသဘောတည်မြဲမှုမရှိတဲ့တကြောင်မလို့အနစ်တာရမရှိဘူးဒါတွေဘာမှ satisfy ဖြစ်ဖို့မရှိဘူးဆိုတဲ့ဒုက္ခလက္ခဏာပြီးတော့အဲ့ဒါတွေကိုငါဘယ်လိုကာကွယ်ရမလဲငါဘယ်လိုတားမြစ်ရမလဲလို့လို့မရဘူးဆိုတဲ့အနတ္တလက္ခဏာအဲ့ဒီသုံးခုမှာလက္ခဏာမှာတစ်ခုတစ်ခုတစ်ခုဒီအဲ့ဒီပရိကံဥပ္ပစာအနုလုံဂောတရဂုံနဲ့ရှင်းရှင်းပြီးတော့ဓာရီနဲ့ရှင်းသွားတယ်ဆိုတော့မေးစရာအကြောင်းရှိတယ်ကျွန်တော်ကတစ်ခုချင်းကိုရှုရမှာလားဒါပြီးတော့မှဒါရှုရမှာလားဒါရှုပြီးမှဒါမဟုတ်တပြိုင်နက်တည်းအလိုလိုသွားတာအဲ့ဒါကတရားအထုတ်တဲ့ခါကျတိဥပမာအပြင်လောကီဥပမာနဲ့ပြောမယ်ဆိုလို့ရှင်ကိုဘေးမှာကိုကတိတ်ပြီးတော့ကိုနဲ့အဆင်မပြေတဲ့လူယောက်ရှိတယ်ဆိုပါတော့ကိုကသူ့ကိုလည်းတွေးခြင်းနဲ့ကိုယ်စကားနဲ့တွေ့ခြင်းတဲ့အခါကျတော့ကိုယ်စကားသူ့ကိုလည်းဓာတ်လိုက်လည်းမကြည့်ရကိုယ်စကားတစ်ခုနဲ့ပြောနေတဲ့အခါမှာဟိုလူကသိတယ်နားထောင်နေမယ်လို့သာငါ့ကိုတွေ့နေတာပဲဆိုတော့သိတယ်နှစ်ခုသိသွားတယ်နော်နှစ်ခုသိသွားတယ်အော်ဒီခါလေးဒီလိုပဲလေအဲ့ဒါ
ို့ကျွန်တော်တို့ဘုမမေကနအလှပြင်နေဆိုရင်အလှပြင်နေတဲ့အခါမှာအာယောနီတော်မန်နေဒီကနအလှပြင်နေတဲ့အမျိုးသမီးဟာသူကအလှပြင်နေတဲ့အချိန်ခါမှာမျက်ခုံးမွေးနဲ့ဆွဲနေတယ်ငါမျက်ခုံးမွေးလေးကလှတယ်ငါနှာခမ်းလေးကတယောက်ငါယောက်ျားငါ့ကိုကြိုက်တာကိုဆိုတဲ့အဲ့ဒီစိတ်ကလေးအတိအကျလည်းတွဲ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 ပါသွားတယ်လို့ဟဲဒီပရိကဥပစာအနုလုံကိုကိုကဒါလေးတွေကိုဖြစ်တယ်ပြက်တယ်အပြက်ကြီးမြင်တယ်အနိတာရမရှိဘူးဒါတွေကိုရှုနေတဲ့အခါမှာအဲ့ဒီအနိစ္စဒုက္ခအနတ္တလက္ခဏာသဘောလေးဟာတွဲရင်တွဲရင်တွဲရင်ပါသွားတယ်တတ်မရှိကြဘူးလို့ဥမာအဖြစ်ကျွန်တော်ခမင်းစားတယ်ခမင်းခမင်းစားပြီးမလားဟာဟုတ်ကဲ့ကျွန်တော်ခမင်းစားပြီးပါပြီလို့ပြောရင်မေးတဲ့လူကလည်းခမင်းခမင်းစားပြီးပလားခမင်းမဲမေးတာဖြေတဲ့လူကလည်းကျွန်တော်ခမင်းစားပြီးပြီဒါမှမဟုတ်အတိတ်တွေကခမင်းစားရင်ဟင်းကပါသွားပြီငပိရေပါသွားပြီဟင်းကပါသွားပြီအတုပ်ဆုံးတွေပါသွားပြီအတိတ်ပဲအဲ့ဒီလိုပဲတဲ့ကျွန်တော်တို့ဒီမှာကဒီဘက်ကပရိကံဒါတွေကိုကျွန်တော်တို့ကရှုနေပြီမလို့အဲ့ဒီမှာတပြိုင်နက်တည်းမှာဒါတွေကမတိမဲတဲ့သဘောဒါတွေကစင်ရင်ခြင်းသဘောဒါတွေကငါဘာမှလုပ်လို့မရတဲ့အနတ္တသဘောတွေကတစ်ခါတည်းတစ်ခါတည်းတွဲတွဲပြီးတော့ပါသွားပါတယ်ပါသွားတဲ့အခါနောက်ဆုံးကြတော့အဲ့ဒီဟာတွေကပဋိသင်္ခါသင်္ခရုပ္ပကဉာဏ်ရတော့ငါဘာမှလုပ်လို့မရတော့ဘူးဆိုတော့ကိုကပါစိတ်ကအာယုံပြောင်းသွားလဲဆိုရင်အနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးမှာတစ်ပါးပါးကိုစိတ်ကအာယုံကဆွဲသွားတယ်။အဲ့ဒါနဲ့ကျွန်တော်ကမက်ကိုကြားသွား။ဒါကြောင့်မက်ကိုကြားတာလက္ခဏာရင်၃ပါးမှာတစ်ပါးပါးနဲ့ကြားတယ်ဆိုတာအဲ့ဒါနဲ့ကြားသွားတာ။အနိစ္စကိုအာယုံပြုတ်ရင်တချို့ကကြားတယ်တချို့ကဒုက္ခကိုအာယုံပြုတ်ပြီးတော့အဲ့ဒါလေးကိုပဲသူကအာယုံပြုတ်ပြီးတော့မက်ကိုကြားတယ်တချို့ကအနတ္တလက္ခဏာအဲ့ဒီလက္ခဏာရင်၃ပါးမှာတစ်ပါးပါးနဲ့မက်ကိုကြားတဲ့အတွက်ကြောင့်ဒီလက္ခဏာရင်၃ပါးဆိုတာယင်ဆိုတာကလေဟို vehicle ပေါ့အဲ့ဒီခါနဲ့ကျွန်တော်ကမက်ထဲကိုဝင်သွားတာဒါကြောင့်တရားစစ်တဲ့ပုံကိုယ်တွေကကဲပြောပါအောင်ဒကာကြီးဒကာမကြီးဘယ်လိုများမက်ကြောင်ဆင်အာတပည့်တော်ရှင်ဖျားတပည့်တော်လေးအနေစာလက္ခဏာဒုက္ခနဲ့အနာလက္ခဏာ၃ခုစလုံးဒီတိုင်းနဲ့မြင်ပြီးတော့တပည့်တော်တခါဘာမှမသိတော့ပါဘူးဖျားဆိုတော့အိတ်သွားပြီလေအမှန်ကမက်၃ခုနဲ့ဘယ်တော့မှယင်၃ခုနဲ့မက်ကိုကြာရုံမရှိဘူးပြောမယ်ဆိုရင်ဟဲ့အခန်းကြီးမှာတကားပေါက်က၃ပေါက်ရှိတယ်ဘင်းရှိတယ်အရှိရှိတယ်အနောက်ရှိတယ်ကျွန်တော်ကိုတယောက်ကခမဒီအခန်းတွေကိုဘယ်လိုဝင်လဲဆိုရင်ကျွန်တော်ကအာဓမ္မပုစီကျွန်တော်၃ပေါက်စလုံးကတကယ်တကယ်တော့ဝင်တာလို့ပြောရင်ကျွန်တော်အယူပေါ့အဲတပေါက်ကလည်းဝင်လို့ရမယ်လေဘေးရောက်ဝင်မလားအရှိရောက်ဝင်မလားအနောက်ကဝင်မလားဒါကြောင့်မလို့တရားစစ်တဲ့အခါဆရာတော်ကြီးကတည်တယ်မက်ကြတဲ့အခါကျတော့အဲ့ဒီ၃ခုစလုံးနဲ့ဗျိုင်းကိုကြပြီးတော့မက်ကြသွားပါလို့ပြောရင်အတိတ်ပဲမြန်မြန်အိမ်ပြန်လာတော့အဲ့လိုပြောတာမှန်ကတစ်ခုတည်းနဲ့ပဲကြတာတစ်ခုတည်းကြတဲ့အခါမှာမက်ကိုကြသွားတယ်မက်ကြပြီးတော့ခါမှာသူကဒီမှာဖို့ရီလာမယ်အဲ့တော့ကျွန်တော်ဒီမှာခဏပြီးတော့ကြလိုက်တယ်ရပြီးတော့ကျွန်တော်ဆက်ဆက်ကြတယ်ဒီ break လေးတော့ဘယ်လိုလုပ်ချင်လဲနော်ဒီတော့